စေယံတော်ဗောဓိယမူလေသဇာနန္ဒီဝတ္တနောစေယံတော်ဗောဓိယမူလေသဇာနန္ဒီဝတ္တနောဧဝ ameva သယောဟောတုသယသူသယမင်လေသဇာနန္ဒာကိနွယ်ဘွားမြန်မာမင်းသားတို့ဤ နန္ဒ <lad> ီဝတ္တသောဆေယယောရွှင်မြွ၏ပီတီလုံးတပိမ့်ပိမ့်နှင့်နှဲ့သိင်ဝิญျူအတရေတိုစီတော်မူပြီးတဒ္ဒတော်ဘောရိယာမေဇေချေချာမြေမြာဝယ်ဖြားဖြာရွှွန်ဝင်းပေါယောက်စီသည့်အတရေတင်လေးကြောင့်ဘုရားပြေမင်းဤ မူလီပ <coordinates to> <ame> ါရမီကုသိုလ်များတို့ကြောင့်အလိုအလျောက်ပေါ်ပေါက်ခြင်းလေအပ္ပရာဇိတာပလိယင်း၌ဇေယတောယတ္ထာငါဘမဟောယန္တုဘုံကို၆ဇုံဘုံဆင်းအောင်လွင်၍လွယ်လင့်တကူအောင်မြင်တော်မူတဲ့ကဲ့သို့ဧဝမေဝါ ဘဝရအောင်မြင်ဖျားရှင်ဤအောင်စမိယိုဤนิดူသာလျင်မိအာမဂံမောင်သေးခင်အောင်ကြွင့်တင့်၍အောင်မြင်ရန်မြော်တပိတော်တပိတော်တို့အားစေယမင်္ဂလအောင်ရအောင်အောင်เจ้าမင်္ဂလာအောင်မြင်ခြင်းဖြာဖြာတို့သည်ဟုတ်တုဟုတ်တု တသက်နေဝွန်သွင်းသီလာဆန်းပွင့်တဲ့ပန်းတို့စံတော်ဝေဝေဖြစ်စေနိုင်ကြပါစေကုန်သတည်းဇေယသူဇေယဟောအောင်စုမောင်หยောင်เชิงมีเกตุญาศีไส้ไถ่ไถ่นี้เดอောင်สุชี้มีอยู่อองญินดอมูနိုင်จะบาซีกงตะดีลุ အောင်စီย่าอ๋องซีเจ้าอ๋องสุรีตองพี่တော့อ๋องเจ้ามิงคลาอองกาถาเน่ဒီကနေ့ဓမ္မเทพဓမ္မพลิงโกสะတင်ขึ้นเลไล่ไปယခုอสวันเทพမြင့်တော့กถาတော်များကို나อยู่จีญ뇨ฤနေจะတော့สีတော်မျိုးတော်များโกหิจำมาจีนใส่ฉันทาจีนเนี่ยปี่โซ่นနှံ့ကြပါစေလို့เมตตา냐โพธาเลยะ သဒ္ဒနာတော်နှစ်အပြည့်1946ခုမြန်မာတို့၏ဝဟာကောဇာတိကရအပြည့်1368ခုတည်ရင်ကျော့လာပြီခရက်နှစ်အပြည့်106ခုအော်တိုဘာလ6ရက်နေ့တွင်ဘုဒ္ဓဘာသာဝင်သူတော်စင်တို့အတွေ့တည်တဲ့တည်ထိုင်ရတဲ့ရထိုင်စောင့်ထားတဲ့စောင့်ထားတိုက်တော် အစွမ် u, ido, ata, na, းထက်မြင့်သေ ire, u, ido, ma, ာဂါထာတေ um ာ ay, ay ်မျာ ay, းက um ိုရွတ်စီစေပြ ham, ီးတော့ဓမ္မဒါနပြုလိုက်ပါတယ်။ခြေဥစွာတုပ္ပုတိထေရအပါဒံမှာလာရှိတဲ့ဂါထာတော် book ကိုရွတ်ဆိုပြီးတော့မှဒီကနေ့စီတော်မျိုးတော်များဖခင်မျက်စွာရဲ့အုံတော်မျိုးကိုပွားများဖို့တုပ္ပုတိထေရအပါဒံပါဠိတော်ကိုရွတ်ဆိုပါမယ်။ ဘာဝေဟိဗုဒ္ဓံဥဒတေိဘာဝနာနမနုတရံဘာဝေဟိဗုဒ္ဓံဥဒတေိဘာဝနာနမနုတရံဣမံတေိဘာဝေယိတဝါဘုရေယိတတိမာနတံဒီဃာတာရဲ့အတိပ္ပယ်မြန်မာပြန်ကတော့ဗုဒ္ဓမြတ်စွာရဲ့ဂုဏ်တော်များကိုနေ့စဉ်၄တိုင်းရွတ်ဆိုပွားများအားထုတ်လျင်တင့်ရဲ့စိတ်ထဲမှာရှိသည့်မြတ်လူအင်္စန္ဒ စိတ်အကြံစီဟူသည်မြရမဟုတ်ချမဘူးပြည်သူနိုင်ပါပေးလိမ့်မယ်ဘာသာတိကာအကြံအကျော်မာကဏုံဆရာတော်ဖရာကြီးကနေပြီတော့လင်းငါစောင်းဘုံညတ်စွာဖရာရှင်ကိုတော်မြတ်များရေဂုံတော်များကိုပွားများဖို့ဆိုပြီးတော့နှိုးစော်တိုက်တွန်းထားပါတယ်။အိုဗုဒ္ဓဘာသာဝင်သူတော်စင်အပေါင်းတို့နေ့စဉ်နေ့တိုင်းနေ့တိုင်းဘိုင်းညှိ ညာတိုင်းအခါသောတထာဤညာစွာဂုံစုအာယုံပြုလော့လူမှုကိစ္စအဆောင်ရွက်ကြလဲဘုရားဆောမြတ်မနောတ၌မပြတ်မီကားယတ္တိလာတို့မေတ္တာနှလုံးသသာသုံး၍ရှင်မြုံအေးမြပြုလောက်ကြလောဒု hmad ပေဒံတွင်ပြင်းရန်ကိုအမှန်ကိုကအနိုင်ရလေရဲ့ ဘဝတလျှောက်ကြံတိုင်းပေါ့မြေဘုရားကိုငူပွားများစွာမြတ်စွာဘုရားရှင်ရေဂုဏ်တော်များကိုပွားများကြမယ်ဆိုလို့ရှိရင်ရရှိကြမယ်အချို့တရားများကတော့မိမိရဲ့ခန္ဓာကိုယ်သည်စီဒီအနေနဲ့တူပြီးတော့မှသူတစ်ပါးရှုကိုမူခံတိုင်ခြင်းဒါကနံပါတ်ဘယ်တော့နံပါတ်1ကြိလေဒါများမယောနှောနေတဲ့ဖြင့်စိတ်ရဲ့ ရင်ကျတည်ကြည်ခြင်းနံပါတ်3တေဃာဤမှာမတွေမဝေတရားပြီတော်မူ၌ရွာဆတဲ့တုပ္ပတိဘัวကိုရရှိခြင်းနံပါတ်4နောကဘုရားရှင်တို့နှင့်တွေ့သောအခါမြတ်စွာဘုရားကတရားဟော၍တစ္ဆာလေးပါးကိုတည်လွယ်ခြင်းနံပါတ်5ဖြစ်ရာဘัวတိုင်းမှာမြင့်မြတ်သောအမျိုးနိုင်ဖြစ်ရခြင်းနံပါတ်6 သူတို့ဘာတို့ရဲ့အယောတိပြမှုကိုခံရခြင်းနံပါတ်5ကြီးမွန်းတိုက်တော်ကိုအင်္ဂါနှင့်ပြီဆုံးခြင်းနံပါတ်6ရုပ်အစင်အင်္ဂါကောင်းမှုန်းခြင်းနှင့်ပြီဆုံးခြင်းနံပါတ်9ခန္ဓာကိုယ်ရဲ့အနက်အွှေ့ပြောင်းခြင်းနံပါတ်10ခရွွင့်အနက်အွှေ့ပြောင်းခြင်းနံပါတ်11ကြီးကျယ်သောဉာဏ်ပညာနှင့်ပြီဆုံးခြင်းနံပါတ်11 နေနေသေににာညံပညာနှင့能能်ပြည်စု能能ံချင်းနံပါတ်33ထည့်မြင့်သောညံပညာနှင့်ပြည်စုံချင်းနံပါတ်36လေး мян စွာသောညံပညာနှင့်ပြည်စုံချင်းနံပါတ်35ชวนသောညံပညာနှင့်ပြည်စုံချင်းနံပါတ်36စမ်းကြေသောညံပညာနှင့်ပြည်စုံချင်းနံပါတ်37ကောင်းသောစကားကိုဆိုနိုင်ခြင်းစတဲ့ ၃၈ပါးသောအကျိုးတရားများကိုရရှိခံစားကြရမှာဖြစ်ပါတယ်။ဒါကိုမှတ်သားလို့လွယ်ကူအောင်လင်္ကာစောင်းပုံလေးရွတ်ဆိုပြပါမယ်။စေတီအတုစိတ်မူတည်ကြည်ရောက်မီနှက်ရွဋိတ်ခါတိလွယ်မြတ်နယ်အမျိုးယိုကျိုးခံရပြိဝအင်္ကာစင်းလှစွာနှင့်ကာယခတ်တွင်ချိန်သိမ်းမွေးကျူးជីမှုပြင်းညာနှက်ရွထဲ့လျင် လျင်မြန်ဆန်ကြကောင်းကျွဲစက်ကစုနိုင်ကြသည်ဖယောင်းကုန်တော်ပွားကြူរីဒါကိုပဲဦးစင်းမြကနေပြီးတော့လင်းငါဆောင်ဖို့နဲ့အာလုံးတော်ဆွေတော်မျိုးတော်များဦးစင်းမြရဲ့ညီငယ်ညီမငယ်များစုနိုင်အောင်ဆိုပြီးတော့လင်းငါဆောင်ဖို့လေးတီးကုံးထားတာရှိပါတယ် ဘုရာ variance, းမ <lequel> ြတ်စွာဘုံတော်များကိုနေစဉ်ကြပေါ်နေသူမှာဒါကဥစဉ်တို့38ပြားမင်္ဂလာဆောင်းမုတ်တည်နေအဲဒီဆောင်းမုတ်ထဲမှာပါတဲ့လင်းကတန်ဆင်တဲ့အတူတူပါပဲဘုရားမြတ်စွာဘုံတော်များကိုနေစဉ်ကြပေါ်နေသူမှာ ဘိဒာရဆ <íamos> e ွဲအန္တရကင် hey းလူက no ေ UM ာင်းခြင်းမင်္ဂလာပြည့်စုံစွာနှလုံးအိမ်မာဂုံတော်အောင်လူဇေတ္တိเจ้าနှင့်ဒူလီယာပြမလူနဲ့မြတ်နိုးအပ်မြင့်မြတ်ဤခန္ဓာအဲဒါเจ้าหยุดจะปวงจะพุทธภาวนาအဲ့လိုဃာထာမြာလင်္ကာ සම් ပ ූර්ණ များနဲ့ ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်တော်ကိုပွားများဖို့ဆိုပြီးတော့မှတိုက်တွန်းနှိုးဆော်ပြီးတဲ့အခါမှာယခုသတော်ရှင်တို့ရွတ်ဆိုပူဇော်ကြရမယ့်ဂါထာတော်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့နှုတ်တော်မှမြွက်ဟတော်မူတဲ့အာဟိဿဘာတိဒ္ဓတမ္မာတံဘုဒ္ဓဘာတိဒ္ဓဂါထာတော်ပဲဖြစ်ပါတယ်။ဒီကတော်တော်မြတ်ကြီးကိုမြတ်စွာဘုရားရှင်ကိုရောမြတ်ဟာတန်ရုဒ္ဒနိဂေနိဒါနဝေကဘိက္ခုတန်ရု မဟာဂဗ pues mm ိနတုတ like nah ်တော်ကြီးမှာတစ်ကျိန်ခုတ်ရကနိငယ်ဓမ္မပရပါဠိတော်အာနန္ဒထေရဝတ္ထုတော်ကြီးမှာတစ်ကျိန်အဖြစ်နှစ်ကျိန်ညွှတ်ရအောင်မူခဲ့ပါလေပထမတစ်ကျိန်မှာဘုရားမြတ်စွာသာဝတိပြီးဈေတဝန်ောင်းတိုင်မှာပျော်ပိုက်တော်မူနေတဲ့အချိန်တစ်နှစ်မှာဘုရားမြတ်စွာကရဟန်သံဃာတော်တွေကိုတရားဟောလို့အပြီးခិត္တခဏအနာယူနေတော်မူတဲ့အခိုက် ကဝေဝေအရာကလည်းရဟန်းတော်တပါးမျက်စွာပြရှိရာရဲ့ကိုလက်အုပ်ချီမိုးပြီးတော့ကြွလာတော်မူလာတယ်။ထိုရှင်မြတ်ရဲ့ဘွဲ့တော်အမည်နာမကမဟာကပ္ပိဏမထေရ်လို့အမည်ရပါပဲ။အရှင်မဟာကပ္ပိဏမထေရ်ဆိုတာသာသနာ့ဘောင်ကိုတာမေညာအနေနဲ့ဝင်ရောက်ပြီးတော့ရဟန်းပြုလာသူမဟုတ်ပါဘူး။မဟာကပ္ပိဏဗေယမင်းဖြစ်ကိုစွန့်လွှတ်ပြီးတော့ရဟန်းပြုလာသူပါ။ ရန်မြူပီတောရဆောက်နေလို့မိလေတော့အတော်ကင်းတဲ့ရဟနာအရှင်မြတ်ကြီးလည်းဖြစ်ပါတယ်။ပြီးတော့မြတ်စွာဘုရားရှင်ကိုတော်တိုင်ဘိကုဩဘာရကဆိုတဲ့အေတရဲ့ဘွယ်သူကြီးကိုကြီးမြင့်ရင်ခံထားရတဲ့အရှင်မြတ်ကြီးလည်းဖြစ်ပါတယ်။ရှင်မယင်မင်းမျိုးမင်းနွယ်ကနေဆင်းသက်လာတာဆိုတော့ရုပ်ကြီးကလည်းအမတန်ချောမောအသားလည်းဖြူတယ်ပေါ့။အဲ့ဒီမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကအနိနာမှာရှိတဲ့ရဟတော်တွေကိုမိတ်တော်မူလိုက်ပါတယ်။ ဘယ်လိုမိန်တော်မူလိုက်သလဲဆိုတော့ချက်သားတို့ဟောဟောမှာအသားဖြူဖြူနှာရံပေါ်ပေါ်နဲ့ယဟန်တပါအိဉ္ကြရေရရနဲ့ငါဖျားထန်လန်းနေတာမြင်ရရဲ့လားလို့မေးတော့ယဟန်တော်ကမြင်ရပါတယ်ဘုရားအေးအဲ့ဒီယဟန်ကပ္ပိနလို့အမိရတယ်အင်မတန်တကူအာ ణు ပေါ်ကြီးမားတယ်ကပ္ပိနယဟန်မဝင်စားဘူးတဲ့တမာဘတ်ဆိုမရှိဘူးတမာဘတ်အလုံးကိုကပ္ပိနမထီအောင်အကုန်ဝင်စားပြီးသားပဲ အတ္ထဓဖို့ဆိုတဲ့ပန်းကိုလည်းပဲသူဟာစင်မြန်းပြီးသားပဲအဲ့လိုရန်တော်တွေကိုမိတ်တော်မူပြီးတော့ဂါထာနှစ်ပုတ်ကိုမြတ်စွာဘုရားအဲ့ဒီနေရာမှာပဲမိတ်တော်မူပါတယ်အခုရွတ်ဆိုပူဇော်ကြရမြက်ဂါထာတော်ကဒုတိယမြောက်ဂါထာပဲဖြစ်ပါနောက်တနည်းကဘယ်မှာဟောပြတော်မူခဲ့သလဲဆိုတော့မြို့ကတော့မဟာကပိဏ္ဍမထေရ်ကိုအကြောင်းပြုခေါ်တဲ့သာဝတိမြို့ပါပဲအเจ้าကတော့မတူပါဘူး ဝိဒါကအကြောင်းမှီဆောက်လို့လှူတဲ့ပုဗ္ဗာယုံအောင်းတိုင်ကြီးမှာပါအဲ့ဒီပုဗ္ဗာယုံအောင်းတိုင်ကြီးမှာတည်ရင်သုံးတော်မူတဲ့အခါအရှင်အာနန္ဒာမထေရကိုအကြောင်းပြုပြီးတော့ခေါ်ပြတော်မူခဲ့ခြင်းပါအချိန်ကတည်ရင်ကြောလဗ္ဗီညတ်နေခြင်းစီစပ်အချိန်ဖြစ်ပါမြတ်စွာဘုရားရှင်ရဲ့ယံတနာတော်မြတ်အတွက်တော့ဒီတည်ရင်ကြောလဗ္ဗီကြီးဟာမြတ်သောပဝရဏနေကြီးပါပဲအဲ့ဒီအချိန်မှမြတ်စွာဘုရားရှင်က ရန်ပိဿတွေချမ်းရမ်းပြီးတော့တရားဟောကြားနေပါလေအဲ့ဒီရန်ပိဿအแทမှာကာလုဒါရဟန္တာမထေမြတ်ကြီးဟာထူထူချာချာမြတ်စွာဘုရားရှင်ရဲ့မနှီးမဝေးတဲ့အရတ်တမလေကိုထိုင်းပြီးတော့ဇန်သမဘဝန်စားတော်မူနေပါလေအဲ့ဒီအချိန်မှာပဲတိုက်တိုက်ဆိုင်းဆိုင်းသာဝတိပြည့်ရှင်ဘယံကောသလအမင်းကြီးကလည်းပဲမင်းမြောက်တန်ဆာတွေဝတ်ဆင်ပြီးတော့မြတ်စွာဘုရားတန်ဖူးမြော်ခစားဖို့ရောက်ရှိလာပါလေ ရှင်ပြင်တပါအနေနဲ့ဝတ်တဲ့ဝတ်ထိုက်တဲ့ယရဏတွေစီချဲထားတဲ့အဝတန်းစားတွေပြည့်ပြည့်စုံစုံဝတ်ဆင်ထားတော့အမတန်စိတ်တကြီးရှိပြီးတော့တင့်တင့်တဲတဲလှလှပပခန့်ခန့်ညားညားဖြစ်နေတယ်ပေါ့နောက်ပြီးတော့လှပနေလည်းဖြစ်ညံ့နေချင်စီစားအခြေအနေဖြစ်နေပြန်တော့အနောက်လောကဓာတ်ကနေမင်းကြီးကလည်းပဲသူ့မှာရှိတဲ့အလែងဆွမ်းအားတွေနဲ့လောကကြီးကိုအလှဆင်းပြီးတော့တော်ဝင်ပြီးဆုံးတဲ့အနေနဲ့ လောကီကိုနှုတ်ဆက်နေတဲ့အချိန်ဝင်လုလုနေမင်းရဲ့အရာမရဲရဲနီးပြီတော့တောက်ပါနေတဲ့အချိန်ပေါ့တို့အတူပဲလက်ပြနေဖြစ်တဲ့အတွက်အရှိလောကရကလာမင်းကြီးလက်ပြဝန်းကြီးကလည်းပြပြဝါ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 တင်းနေအယောင်တောက်ပါစွာနဲ့ထွက်ပေါ်လာတဲ့အချိန်အဲ့ဒီမျိုးငွေကိုအရှင်အနန္တကိုတော်မြတ်ကြီးကတခုစီကြည်ပြီးတော့ဝမ်းမြောက်ဝမ်းသာကြည်ကြီးနုနုဖြစ်နေတယ် အနောက်လောကရသဝင်္ဂာနီနေဝဉ္ကြီးကိုကြည်လိုက်တော့လဲအယောင်ဝါတောက်ပါဆာနဲ့တင့်နေတာတွေ့ရတယ်။အရှိလောကရကကိုကြည်လိုက်တော့လာပြီဝဉ္ကြီးကဝါဝါဝင်းဝင်းတွန်းလင်းတောက်ပါစိတ်တည်းရရှိနေတာကိုတွေ့ရတယ်။ကိုဒ္ဒလဘီမီဉ္ကြီးကိုကြည်လိုက်ပြန်တော့လဲပဲပြိုးပြိုပြည့်ပြည့်အယောင်တလက်လက်ထွက်နေလေရရနာတွေစီချေထားတဲ့မဲမွတန်းစားတွေဝတ်ထားတော်မူမင်းတို့ရဲ့စိတ်တည်းရဲ့တင့်တဲလှပနေတာတွေ့ရတယ်။တခါရဟန်းပိတ္တထဲက စံသမဘာဝန no? ်စားတ um ေ Santa, ာ်မူနေတဲ့ကာလူဒါယနာမထေမြတ်ကြီးကိုကြည်လိုက်ပြန်တော်လဲပဲကြီးကြီးလင်းလင်းအင်ကြီရရကြီးညိုးဘွဲကိုဆောင်းလို့အင်မတန်လှပတင့်တယ်နေတာတွေ့ရပြန်တယ်။အဲ့ဒီလေးဦးကိုကြည့်ရှုပြီးတဲ့နောက်တရားဟောပလင်ပုံမှာရှိတဲ့မြတ်စွာဘုရားရှင်တော်မြတ်ကြီးကိုလှမ်းကြည့်တော့ခုမြော်ကြည်လိုက်တဲ့အခါမှာတော့ရောင်ကြီးတော်၆ဆန်အပြန်ပြန်ကွမျိုးပြီးတော့စံဘယ်တော်မူနေတာဆိုတော့ နေမင်းလာမင်းကိုဒ္ဒလာမင်းကာလူဒါယန္နာမထေမြတ်ဒီလေးဥတို့ရဲ့အယောင်အဝါတင့်တယ်လှပစက်သီရှိတာထက်တာလွန်လွှမ်းမိုးပြီးတော့တင့်တယ်နေတာတွေ့ရလေတိကာမဆီအာနန္ဒမထေမြတ်ကြီးကအလွန်တရာဝမ်းမြောက်ဝမ်းသာပီတိတွေဖြာပြီးရင်ထဲမှာအမြိုသိပ်ကြီးတင်းစီထားခြင်းကမစွမ်းနိုင်မတန့်နိုင်တဲ့အတွေ့အကြုံမြတ်စွာဘုရားကိုလက်ကိုချီမိုးပြီးတော့ရှောက်ထားလိုက်ပါတော့တယ်ဘယ်လိုရှောက်ထားတော်မူလိုက်သလဲဆိုတော့ ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားဘုရားတပည့်တော်အနေနဲ့သတင်းကြွလာပြီနေညံ့နေခြင်းစီသာအချင်းမှာအနောက်လောကရာကိုကြည်လိုက်တော့နေမင်းနေဝဉ္ဇာဝန်ကာဤဆဲဆဲအယောင် ware ဤရေးပြီတင့်တယ်လှပနေတာတွေ့ရတယ်ဘုရားအရှိလောကရာကိုလမ်းပြီးတော့ကြည်လိုက်ပြန်တော့လည်းပဲလှပဉ္ဇာဝါဝထိမ့်တဲ့တင့်တယ်လှပစွာနဲ့တောက်ပနေတာကိုတွေ့ရတယ်ဘုရားကောသလအမင်းကြီးကိုလမ်းပြီးကြည်လိုက်ပြန်တော့လည်းပဲ ရဏာရစီကျေထားတဲ့မင်းမြောက်တန်စာရဝတ်စင်ထားတော့မင်းတို့ရဲ့စိတ်သေးရေးတင့်နေလှပ်ပါလို့နေတာတွေ့ရတယ်ဘုရားကာဠုတัยယန္တာမထေမြတ်ကြီးကိုလှမ်းကြည့်တော့ခုမြောကြီးညိုမိပြန်တော့လည်းပဲဇန်သမဘဝင်စားတော်မူနေတဲ့အတွေ့ယဟန်တို့ရဲ့စိတ်သေးရေးတပ်ပဲလို့နေတာတွေ့ရတယ်ဘုရားဒါဝိမဲ့မြတ်ဗုဒ္ဓကခုမြော်လိုက်တဲ့အခါမှာတော့အဲ့ဒီလေးဦးရဲ့အကြောင်းအဝါတွေက dalon ပြီးတော့ကြီးမြို့လို့မဝခုမျောလို့မတင်းတင်ဖြစ်ရပါဗိတဲ့ဖရာလို့အရှင်အာနန္ဒာမထေရ်ညက်ကလောက်ထားတော့လိုက်ပါတယ်ဒီခါမှာမြတ်စင်ကိုတော့ညက်ကြီးကဂါထာတော့ကိုမိတ်တော့မမူခင်ရှင်းဝဆအစုံညာဝကြလို့ခေါ်တဲ့သကဗျောဝကြနေနာအနေနဲ့မိတ်တော့မူပါတယ်စေတအာနန္ဒာနေမနေဝဆိုတာနေ့ခါမှာပဲသူရအကြောင်းဟာတင့်တယ်တောက်ပါနိုင်တယ် ညအက္ခမာဆိုလို့ရှိရင်သူရေအယံဝါးရေမတောက်ပါမထွန်းလဲနိုင်ပြီနေမေ့ဟာအချိန်အက္ကတန်နဲ့ပန်းချာချက်ပြီးရှိတယ်လာမင်းလာပြေဝန်ဆိုတာကလည်းပဲညအက္ခမာပဲသူရေအယံဝါးထွန်းလဲတောက်ပါနိုင်တယ်ညအက္ခမာတောက်မှညစင်ညတိုင်းတောက်ပါနိုင်တာမဟုတ်ဘူးစီနှင့်မြူတိန်သူရိမိခိုညမျိုးငါအင်းကင်းစင်းနေတဲ့အချိန်မှကောင်းငယ်မှာကြီးကြီးလင်းလင်းထင်ထင်ပပနဲ့တင့်တယ်တာယာနိုင်တယ် နေ့ရကမှာလ <I> ာမင်းဟာရှိနေပြီမဲ့သူ့ရဲ့အယောင်အဝါမထွန်းလဲနိုင်ပေဘူးအဲဒီတော့လာမင်းဟာလည်းပဲအချိန်အကန့်တမ်းနဲ့ပိုင်းခြားကြည့်ရှင်တယ်။ရှင်မင်းဆိုတာလည်းပဲစိတ်ငါလေးပါခြံရမ်းပြီးတော့ရွှေငွေကြော့တန်ပရမညာစတဲ့ရတနာတွေစီချဲထားတဲ့မင်းမြောက်တန်စားတွေဝတ်ဆင်ထားမှသာမင်းတို့ရဲ့စိတ်တွေတင့်တယ်နိုင်ပေတယ်။ရိုးရိုးအယတ်အဝဲဆန်းနဲ့ဆိုရင်သူဟာလည်းပဲတာမင်ညလူသားတယောက်ပဲ။ဘာမှထူးခြားချက်မရှိဘူး။အဲဒီတော့ ရှင်မယင်ရဲ့တင့်တယ်တောက်ပမှုဟာလည်းပဲအဝအစားအစဉ်တန်စားပုံမှာမူတည်ပြီးတော့အချိန်ကတည်းကပိုင်းခြားကြည့်သည်ရှိတယ်ယဟန္တာဆိုတာကလည်းပဲအပေါင်းဖို့ယဟံတွင် ਨੇ မယောနောပဲအာရမဏုပဇံလက္ခဏုပဇံဆိုတဲ့ဇံတပတ် ਨੇ ဝင်စားနေတဲ့အခိုက်မှာတင့်တယ်တောက်ပပြီတပ်ပယ်နိုင်တဲ့ဇံသမဘမဝင်စားပဲနေမယ်ဆိုလို့ရှိရင်ရိုယိုတာမေညယဟံလို့ပဲအဲ့တော့ ယန္တာအရှင်မြတ်များမှာလည်းအချိန်ကတ္တ์ပိုင်းခြားခြင်းတွေရှိတယ်။သင်္ချစ်သားမြင်တွေ့ရတဲ့နေမင်းလမင်းပြီးရှင်းမင်းရန္တာဆိုအချိန်ကတ္တ์ပိုင်းခြားခြင်းတွေပဲတင့်တယ်တောက်ပနိုင်ကြတယ်။မြတ်စွာဘုရားရှင်ကိုရောမြတ်တွေမှာတော့နေညအက္ကတ္တ์ချင်းပိုင်းခြားခြင်းမရှိဘဲနဲ့ဘုံတော်ကံတော်ညံတော်တခုတော်တွေနဲ့နေညညဘာအများရန်ကိုပဲတင့်တယ်တောက်ပတပ်ပယ်နိုင်တယ်လို့အဲ့လိုသုံရိယဒေသနာအင်းနဲ့ဟောပြပြီးတဲ့နောက်ပိုင်းမှာမှာ အခုရွတ်ဆိုပူဇော်ကြရယမြတ်ဗ္ဗဇယမင်္ဂလာလို့ခေါ်တဲ့ကာထာတော်ကြီးကိုဟောပြမှာတယ်ဒီကာထာတော်မြတ်ကြီးကိုရွတ်ဆိုပြီးတော့မပြခင်မှာဒီကာထာမှာပါရှိတယ်ပါဠိတွေရအနိဋ္ဌိပယ်တွေတခြားကာထာတော်မြတ်ဥစဉ်ရွှေတော်မျိုးတော်များအနေနဲ့ပါဠိနဲ့အလန်းဝင်းနေကြတယ်ဥစဉ်ရွှေတော်မျိုးတော်များအတွေ့အလုံးနားလေ들ွယ်အောင်ဥစဉ်မြားကမေတ္တာစေနာရှီထားပြီးတော့ ဒီကာရာတော်ကြီးมาပါတဲ့ပါဠိတခုစီတခုစီကိုရွေးစီစေပြီးတော့มาအသေးပဲပြောပြပါမယ်ပထမဆုံးဒီဝတ္တပတိအာဒိသောဒီဝတ္တပတိအာဒိသောအဲ့ဒီမှာဒီဝါဆိုတာနေ့အခါပြောတာပါတပတိဆိုတာကทွန်းလင်းတောက်ပါတာကိုပြောတာပါအာဒိသောဆိုတာကနေမင်းကိုပြောတာပါ အဲဒီတော့ဒီဝတ္တပတိအာရိသောအဲ့ဒီပါဒကိုမြန်မာပြန်မယ်ဆိုလို့ရှိရင်ဦးဇင်းတို့ဆွေတော်မျိုးတို့များမှတ်သားလို့လွယ်ကူအောင်ဦးဇင်းများကလင်္ကာစအောင်ဖို့လုပ်ထားပါတယ်နေမသူရင်သူယောင်ရှိနေချင်းမာသာထွန်းလင်းသည်အဲဒါဒီဝတ္တပတိအာရိသောရဲ့မြန်မာပြန်အသေးပဲပါပဲနောက်တစ်ပါ ੜ ာက ရတ္တိမာဗာတိစန္ဒီမာရတ္တိမာဆိုတာညင်အခါကိုပြောတာပါအခါကာလအနေအချင်းညင်အခါကာလဗာတိဆိုတာကထွန်လင်းတောက်ပါတာတပฏิဆိုတဲ့အရှိဘကအပိုင်နဲ့ဗာတိဆိုတာပိုင်နဲ့ပြည်ရေတူတယ်ပေါ့လေသရအဖြစ်တော့ကွဲပြားတယ်အနိဒိဗေအဖြစ်အတူတူပါပဲဗာတိဆိုတာထွန်လင်းတောက်ပါတာ သန္တိမ um ာဆိုတာကတော့လာမင်းပါရတ္တိမာပါတိသန္တိမာသူကူမြန်မာပြန်အဋ္ဌိပေနဲ့ပြောတော့လာမင်းစန္ဒာသူရောင်ဝညခာမသာထွန်းလင်းသည်အဲ့ဒါရတ္တိမာပါတိသန္တိမာရဲ့အဋ္ဌိပေပါပဲနောက်တစ်ပါ ੜ ာကတဏ္ဍောခတိယောတပ္ပတိ တဏ္ဍောဆိုတာဝဆာဆင်ရင်အစင်းတန်စာမင်းမြောက်တန်စာ၅ပါးလို့ခေါ်တယ်။တဏ္ဍောဆိုတာဝတ်ဆောင်ပို့လीမင်းတို့ရဲ့ဝတ်ဆောင်မင်းတို့တန်စာပို့အဲ့လိုအသေးပဲရပါတယ်။ခတိယောခတိယဆိုတာကမင်းပဲ။တပတိဆိုတာကထွန်လင်းတောက်ပါတာ။အဲ့ဒီတော့တဏ္ဍောခတိယောတပတိ ဒါကိုမြန်မာပြန်လင်္ကာလေးနဲ့အမှတ်သားရမယ်ဆိုတော့လူတို့တင်းဘယင်မင်းဝဆင်းတန်းသာစင်ပါမှလှပါတင်းတည်းသည်အဲ့ဒါသန္တာတော်ခត្តិယောတပတိရဲ့အဓိပ္ပာယ်ပါပဲ။နောက်တပါရကဇာယီတပတိမျက်မောတဲ့ဇာယီဆိုတာကဇန်ကစားတာဇန်ပွားတာလို့ပြောပါလေ။ တပတိဆိုတာထုံလင်းတောက်ပါတာကိုပြောပါတယ်။ဗျမနဆိုတာကိလေသာ ꀧ စင်တဲ့ယဟန်သူတော်စင်တွေကိုပြောတာမှာ။အဲဒါဇာယီတပတိဗျမနောသူ့ကိုမြန်မာလိုအဓိပ္ပာယ်လက်ငါးနဲ့မှတ်သားရမယ်ဆိုတော့ကိလေကင်းစင်ယဟန်ရှင်ကြည်လင်အေးမြဇံပွားမှလှပတဲ့တည်းသီ အဲ့ဒါဇာယတပတိပြမနောရဲ့အဓိပ္ပာယ်။နောက်တပါရကြောင့်အထတဗ္ဗမဟောရတိဘု္ဒ္ဓောတပတိဒီဇတာအထဆိုတာကထိုသို့မဟုတ်ဒူဒီမဟုတ်တဗ္ဗဆိုတာကအလုံးစုံသောအနှစ်အလုံးစုံသောအဓိပ္ပာယ်ရတယ်။တပ်ပံဆိုတာအလုံးစုံ။အဟောဆိုတာကနေအဟဆိုတာနေအဟောအဟနေရတ်တိန်ဆိုတာညင့် အလုံးစုံသောနေ့ည်ကာလပလုံးလို့ဒီအထတဗ္ဗမဟောရတေ ई ဆိုရယ်ပါဠိကအတိပဲပြောပါလေဘုဒ္ဓေါတပတိတေဇတာဗုဒ္ဓေါဆိုတာကအမြတ်စွာဖျားတပတိဆိုတာထွန်းလင်းတောက်ပါတာတေဇတာဆိုတာကတကုအာ ణు ဘောအထတဗ္ဗမဟောရတေ ई ဘုဒ္ဓေါတပတိတေဇတာဆိုရယ်ပါဠိကိုမြန်မာပြန်လင်္ကာနဲ့မှတ်သားကြမယ်ဆိုတော့ ဘုရားအမှုကတကူအကြောင်းအလုံးနေညာတင့်တယ်လှဖူမဝအာယုံရှိကြသည်အဓိက္ခာထာရောမှာလူရင်းအနှစ်၆ကတော့ပထမကနေမင်းဒုတိယကလာမင်းတတိယကဘယင်မင်းစတုထကယဟန္တာပဉ္စမမြောက်ကြထက်ကဆိုခဲ့တဲ့၄ဦးတို့တဲ့အာလုံနဲ့ မြတ်ဗုဒ္ဓကိုဖူးမြော်ရတဲ့အခါမှာဖူးမြော်လို့မဝတဲ့အကြောင်းမြတ်ဗုဒ္ဓသည်အထက်ပါလက်ဦးတို့တင့်မြင့်မြတ်တဲ့အကြောင်းတစ္ဆာဆိုတာကိုပြောတာပါလောကမှာအမျိုးများလည်းပဲအထင်ရှားရှိတယ်။လမဲဟာလည်းပဲအထင်ရှားရှိလူတွေကိုအုပ်ချုပ်နေတဲ့ဘရင်မင်းဆိုတာလည်းပဲအထင်ရှားရှိပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးက သူရဲ့သာသနာမစိတ်သုံးသိသမ ्या ကာလပါလို့ရဟန္တာရရှိနေတယ်ဆိုတော့အရှိတရားတွေကိုတိသာဆိုးပြီးတော့မြတ်ဗုဒ္ဓသည်အထက်ပါအရှိတရား၄မျိုးတို့ထက်တာလွန်တယ်လို့တိသာစကားဆိုးပြီးတော့မှမိမိတို့လိုရာစုကိုတောင်းကြရမှာပါတချို့သောစာအုပ်စာပေများမှာတော့ဒီဂါထာတော့ဟာအထတဗ္ဗမဟောရတိန်ဗုဒ္ဓတပတိတိသာတာဆိုတဲ့ပါဠိရအောက်မှာဂါထာနှစ်ကြောင်းပါပါသေးတယ် အဲ့ဒီဂါထာဥစဉ်မြတ်ကဒကာဒကာမများရုပ်ဆူမှတ်သားလို့ခဲရမှဆိုးတဲ့အတွေ့အကြုံပယ်ဖြုတ်ပြီးတော့မှဥစဉ်ရဲ့ဆွေတော်မျိုးတော်များမှတ်သားလို့လွယ်ကူအောင်ဂါထာတချောင်းတိုးထားပါတယ်အဲ့ဒါကဘာလို့လဲဆိုတော့အေဒီနသစ္ဆဝဇ္ဇီနတ္တိမေဟောတုတဗ္ဗရာအထက်ပါဆူခဲ့တဲ့သစ္စာစကားများမှန်ကန်တဲ့အတွေ့ကျွန်ုပ်သည်ကြံ့မာပါသည်ချမ်းသာပါသည်စီးပွားရေးအောင်မြင်ပါသည်ကျွန်ုပ်မှရှိနေတဲ့ အန္တရာယ်ကြီးမြောက်ပါစေကုလိုရာစုကိုတောင်းလို့ရပါတယ်အဲအဲအဲ့တော့ဒီဂါထာတော်မျက်ကြီးကိုဦးဇင်းတို့ဆွေတော်မျိုးတော်များနေဝင်တဲ့အချိန်အခါမှာတစ္ဆေရွတ်ဆိုပူဇော်ကြမြေထွက်တဲ့အခါမှာတစ္ဆေရွတ်ဆိုပူဇော်ကြမြေလောင်းလှဝင်လှထတဲ့အခါမှာတစ္ဆေရွတ်ဆိုပူဇော်ကြမှာဆိုလို့ရှိရင်ဖြင့်မိမိတို့အလိုရှိရာတောင်းတအပ်တဲ့အကြူတူတရားတွေခံစားကြမှာဖြစ်ပါတယ်အဲအဲ့တော့ဦးဇင်းတို့ ဒီကတာရောင်မြကြီးကိုအစကနေအဆုံးထိရွတ်ဆိုပူဇော်ပြပါမယ်။ဒီဝါတပ္ပတ္တိအာဒိသောရတ္တိမာဗာတိစန္ဒီမာတဏ္ဍောခတ္တိယောတပ္ပတ္တိဇာယီတပ္ပတ္တိဇမနောအထာတဗာမโหရတ္တိဘု္ဓောတပ္ပတ္တိတိဇသသာ ဧတေနာသစ္စာဝောဇေနာတထီမေဟောတုတဗရာဒီဃာရတော်မြတ်ကြီးရဲ့အဋ္ဌပေကိုလင်္ကာဆောင်ဖို့အကုန်လုံးဆိုပြီးတော့သွားပါမယ်နေမင်းသူရိန်သူရောင်ရှိနေ့ချိန်မာသာထွန်းလင်းသည်လာမင်းစန္ဒာသူရောင်ဝညခါမာသာထွန်းလင်းသည် လူတို့တ نين ဘယင်မင်းဝဆင်းတန်းသာစင်ပါမှလှပါတင်တည်းဒီကိလေခြင်းယဟန်ရှင်ကြည်လေအိမြဇံပွားမှလှပါတင်တည်းဒီဗုဒ္ဓမူကားတကူအကြောင်းအလုံးညေညာ တင့်တယ်လှဖူမွားอายุရှိยติอีโซ segala မှန်တော်냐งาอณีญะ찬ตาเสยောင်းเวผอกกลงงานมยาโตบัวออมเญศีบาเสခยีตวาทุญะโวลุจีวิวเอญะ찬ตาเส กาถาตะกุสวอาตุอะโจนิพพานไตสิโตยะกุอกายัสสุปูโซจะยะเมกาถาโรก็รอเมสิมานิเกเมสิมาปันนาตะปาลีโรโพธิราชากุมาระตุง မြတ်စွာဘုရားမြို့ဟာတော်မူခဲ့တဲ့ဓာတာတော်ဖြစ်ပါတယ်။မြတ်စွာဘုရားရှင်ကိုတော်မြတ်ဗေဒိယဗေထာဏမှာတရရင်သုံးတဲ့အချိန်ဟောတော်မူခဲ့သလဲဆိုလို့ရှိရင်တိုင်းအဖြစ်ဘက်ကတိုင်းမှာမြို့တော်အဖြစ်တုတုမာရဂိရီတို့ပါ။အဲ့ဒီတုတုမာရဂိရီမြို့ရဲ့အနီးပဲစင်းကုံတောမှာတရရင်သုံးတော်မူနေတဲ့အချိန်ဗောဓိမင်းသားကသူ့ရဲ့နန်းပြသာဖွင့်ဝဲတဲ့မြတ်စွာဘုရားနဲ့တန်ဃာတော်မြတ်ကိုပြင့်ဖို့ရာအတွက် တိမ်စည်းကပုဒ္ဒါလို့ခေါ်တဲ့လူလင်တယောက်ကိုဆယ်လွှတ်လိုက်ပါတယ်။နောက်တနေ့အာယုန်ချင်းလို့နန္ဒခင်ရောက်တဲ့ဆိုရင်ပဲမြတ်စွာဘုရားနဲ့အတုသင်္ကာရုံမြကြွရောက်တော်မူပြီးတော့စွန့်ဖုံပြီးတော်မူကြတယ်။စွန့်ဖုံပြီးလို့အပြီးဘောဓိမင်းသားကမြတ်စွာဘုရားကိုလျှောက်ထားပါတယ်။ဘယ်လိုလျှောက်ထားတယ်လဲဆိုတော့ချမ်းသာဖြင့်ရင်းနှီး၍ချမ်းသာကိုမရနိုင်ပါ။ဆင်းရဲဒုက္ခနဲ့ရင်းနှီးမှသာချမ်းသာကိုရနိုင်တယ်ဆိုတဲ့အကြောင်း လျှောက်ထားပါဒီဗောဓိမင်းသားရေလျှောက်ထားခြင်းနဲ့ပတ်သက်ပြီးတော့ဘုရားမြတ်စွာဘုရားအကြစ်တဝက်ဟောပြတော်မူခဲ့ပါမြတ်စွာဘုရားတရားဟောလို့လဲပြီရောဗောဓိမင်းသားဟာမြတ်စွာဘုရားကြားကြားတော့မှူတယ်တရားတော်သဘောကြအနှဲ့ချိုင်လုံလို့တရားတော်ကိုအံ့ဩကြီးကြီးမဆုံးဖြစ်နေတာဗောအဲ့ဒီနေရာမှာအနိမ့်မှရှိတယ်တင်္စည်းကဗုဒ္ဓလူလင်က"အိုးဗောဓိမင်းသားအသင်မင်းသားဟာကြီးမောစကားများကိုလာပြောကြနေတယ်" မြတ်စွာဘုရားနဲ့တရားတန်ガတော်တို့ကိုကိုွယ်ဆီကခြင်းပြုရသေးပါဘူးလို့သတိပေးစကားပြောကြတဲ့အခါဘောဓိမင်းသားကပြန်ပြောပါတယ်ဘယ်လိုပြောသလဲဆိုတော့ဒီမသင်္စည်းကဗုဒ္ဓငါဟာငါမရဲ့ဝမ်းမှာပရိဒတ်နေနေစဉ်ခါကတစ်ခြင်းနှုစုအယွယ်ကလိငယ်ဘွားကတစ်ခြင်းမြတ်စွာဘုရားနဲ့တရားတန်ガတော်တို့ကိုကိုွယ်ဆီကခဲ့တယ်လို့ပြောလိုက်ပါဒီလိုပြောလိုက်တဲ့အခါကျတော့ တင်္စည်းဃာဗုဒ္ဓကနားမလည်ဘူး။နားရှုပ်သွားတယ်မဟုတ်လား။မိခင်ဝမ်းမနေတဲ့အချိန်ဖခင်တရားသံဃာရဏသုံးပါးကိုဆိကကိုကိုွဲတယ်။နှုတ်သူအရဲ့မှာဆိကကိုကိုွဲတယ်ဆိုတာမဖြစ်နိုင်ဘူးပုံလေ။အဲ့ဒါနဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကတင်္စည်းဃာဗုဒ္ဓဘောဓိမင်းသားပြောတာမှန်တယ်။သူ့ရဲ့မိခင်ဟာမင်းသားကိုကိုယ်ဝန်လွယ်ထားစဉ်ကတပည့်တော်မကြီးဝမ်းတိုင်းတိုင်းရှိတော်ကလေးငယ်သေး။မြတ်စွာဘုရားနဲ့တရားသံဃာတော်တို့အာ ကိုွယ်ရဟုဤစိက္ခာပါဤလို့ပြောထားမှုတယ်ဆိုပြီးတော့ဒီကာထာကိုမိတ်တော်မူပါတယ်။ဒါကြောင့်မို့လို့ဒီကာထာတော်ကြီးဟာတာကောင်းသမီးကောင်းများလူလာကြတဲ့မိခင်များအမျိုးသမီးအိမ်ထောင်ရှင်များအတွေ့အထူးပွဲရွတ်ဆိုပွားများပူဇော်တတ်ပါတယ်။မိမိတို့ရဲ့အဝမ်းတိုင်းမှာကိယောင်းတန်တေးတီးနေတဲ့ရင်သွေးငယ်လေးများယောဂာကင်ကင်နဲ့မွေးဖွားလာဖို့မွေးဖွားလာပြီးလိန်မာရင်ကျေးဖို့ သောဆုံးမှလွယ်တဲ့ตาကောင်းသမီးကောင်းများဖြစ်လာစီဖို့အတွင်ကိုဝန်ဆောင်တဲ့အချိန်ကစလို့ကိုယ်စိနှစ်ပါးကြီးလင်းစွာထားလို့ရွတ်စုပွားများဖို့ရာအလွန်တရာမှတင့်မြတ်လာပါလေဗောဓိမင်းသားရဲ့မေတော်ဟာဟိုအရင်ကตาသမီးများမွေးဖွားတော်လည်းပဲအဖတ်မတင်ဖြစ်ခဲ့ပါတယ်ตาသမီးများမွေးဖွားတိုင်းအဖတ်မတင်တော့ဘာလို့ရမှန်းမသိဖြစ်နေခြင်းပါဗောဓိမင်းသားကိုကိုဝန်ဆောင်မိရဲ့ဖြစ်နေကြပါလေအဲ့ဒီအချိန်မှာ တိသာကောင်းမိခင်အောင်ွယ်စင်းဆိုတဲ့ဂါထာကိုနေ့စဉ်မှန်မှန်ရွတ်ဆိုပြီးတော့ဖရာရှင်ကိုကရောခဲ့ပါလေဒီလိုနဲ့ဗောဓိမင်းသားနဲ့နောင်ဖွာလာသည်မြတ်သာသမိအားလုံးရှင်ကြည့်ပြီးတော့ကြမ်းကြမ်းမှားမှားနဲ့အသက်190ဆီခဲ့ကြပါလေအချို့အပြင်ဆိုရရင်သာသမိအဖတ်တင်လိုသူများဒုရီမဟုတ်သာကောင်းသမိကောင်းမြားအလိုရှိကြတယ်သာကောင်းမိခင်မြားဖော်ပြပါသာကောင်းမိခင်အောင်ွယ်စင်းဆိုတဲ့ဂါထာကို ယုံကြည်စွာကျွတ်စုပွားများကြပါမိမိုးွားလာတဲ့ဣမိတို့ရဲ့ရင်သွေးလေးများလိမ္မာကြီးချာရှိရေဒူတော်လူကောင်းကလေးများဖြစ်လာကြပြီးတော့ကျမ်းမာချမ်းသာစွာအသက်ရှိကြရည်အလေးထားပြီးတော့ဒီဃာတာတော်ကြီးကိုရွတ်စုပွားများကြပါလို့အထူးအဖျင်းတိုက်တွန်းလိုပါတယ်ဒီဃာတာတော်မြတ်ကြီးကိုရွတ်စုပွားတော်ပါမယ်ရောမိယံဗန္တိဂုသိကတောကုမာရကောဟာကုမာရီကာဝါ သောဘဂဝန္တံတရဏံကိစ္စတိဓမ္မေသဘေကုတံကိစ္စဥပါဒကံတံဘဂဝါဓာရီတုဣဇာတေကေပါဏုပေတံတရဏံကတံနောက်တစ်ခေါက်ပြန်ပြီးတော့ဆိုပြပါမယ်ယောမိအယံဗန္တိကုသိကတောကုမာရကောဝါကုမာရီကာဝါသောဘဂဝန္တံတရဏံကိစ္စတိဓမ္မေသဘေကုတံကိစ္စ ဥပ <TR> ္ပဒကံတံဘဂဝါတရ no ိတုอิสာတေကိပါဏုပေတံသရဏံကတံဒီကတာရဲ့မြန်မာလိုအဓိပ္ပာယ်ကတော့ဗန္ဒီမြတ်စွာဘုရားမေဗျာတပည့်တော်ဤကိုသိကတော်ဝန်၌တည်သောရောအယကုမာရကောဟောအကျင်သရူသားသည်၎င်းရာကုမာရီကာဝအကျင်သရူသမီးသည်၎င်းအတ္ထိရှိပါပေ၏တော့ထိုတရေသားသည် ဘဂဝန္တံမြတ်စွာဘိရားကိုတရဏံကိုယ်ကိုရဟူ၏ကိစ္စတည်းစိက္ခပါဤဓမ္မိစတရားတော်ကိုလည်းတရဏံကိုယ်ကိုရဟူ၏ကိစ္စတည်းစိက္ခပါဤဘေဂုတံအင္စယံသံဃာတော်တို့ကိုလည်းတရဏံကိုယ်ကိုရဟူ၏ကိစ္စတည်းစိက္ခပါဤဘဂဝါဘုန်းတော်ခြောက်ပါးတခင်ဘုရားရှင်ကိုတော်မြတ်ကြီးသည်တံဒုပတိတံဒေတာကိုအစ္စတေကေယနေ့မှအစ၍ပါဏုပေတံတထဆုံ တရဏစိက <inaudible> ္ခခြင်းတို့ကတံရောက်တော့ဥပါတကံယရဏ၃ပါးကိုစိက္ခတတ်သူဟူ၍ဒါရတုမယူရောမူပါဘုရားဒါရတုမယူရောမူပါဘုရားယခုအခါရသပူဇော်ကြရမြဲကာထာတော်ကတော့မြတ်စွာဘုရားရှင်ရဲ့ တိชาဂုဏတော်အာဝိနိကဂုဏတော်အဲ့ဒီဂုဏတော်ကိုရှစ်ခိုးပြီးတော့ suit တောင်းမှုပြည့်れခါတာပါမြတ်စွာဘုရားရှင်တို့ရဲ့ပစ္စည်းကိုဒီသူတူတော်ကမဟုတ်ပစ္စည်းတော့အန္တရယ်မပြုတ်နိုင်ပါပစ္စည်းနဲ့ပတ်သက်ပြီးအန္တရယ်ကင်းတော်မူတဲ့မြတ်စွာဘုရားကိုတပည့်တော်တပည့်တော်မသည်ရိုသေစွာရှစ်ခိုးပါဤနည်းတူစွာတပည့်တော်အာတပည့်တော်မာအာ စည်းပွားဤနှင့်ပတ်တည်၍နှောင့်ရှက်သောအန္တရေများကင်းပျောက်ပါစေသားအရှင်မြတ်ဗျာ။ဒါမှမဟုတ်ရင်အန္တရေကင်းပျောက်၏စည်းပွားဤထိတ်ဆုံးသူရောက်ရပါစေသားအရှင်မြတ်ဗျာလို့ယုံကြည်စွာရွတ်ဆိုပူဇော်ပြီးဆုတောင်းမှုပြုရမှာပါ။မြတ်စွာဘုရားရှိသဘောတော်ကံတော်ဉာဏ်တော်တို့ကြောင့်ဆွေတော်မျိုးတော်တို့ရဲ့လိုအင်ဆန္ဒပြည့်ဝလာပါလိမ့်မယ်။အခုရွတ်ဆိုပူဇော်ကြရမယ့်ဂါထာတော်ကတော့စောဝိုင်းကပြောခဲ့သလို မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့အာဝေနိကဂုဏ်တော်တိ जा ဂုဏ်တော်တစ်ခုကိုရွေးထုတ်ပြီးတော့မှရှစ်ခိုးပူဇော်ပြီးတော့ဆူတောင်းမှုပြုတဲ့ကာထာဖြစ်ပါတယ်။ပထမဆုံးဗုဒ္ဓနာအဘိဟဒနာသတ္တုံနာပစ္ဆယနာနတ္တေကခီနသိအန္တရာယောကတောဝန္တာမဟာတံအေဝမိဟောတုဒီကာထာရဲ့အသေးပဲကိုစောပိုင်းကပြောရတယ်မှာပါပြီးသွားပါပြီ။မြတ်စွာဘုရားရှင်ကိုတော်မြတ်တို့ရဲ့သုံးသင်္ကံကြောင့်စီပစ္စည်းလေးပါးကို ဤသူတစုံတစ်ယောက်ကမြတ်ပျက်စီးတော့အန်ဒရယ်မပြုနိုင်ပါဘူး။ပျက်စီးနေပတ်တည်ပြီးအန်ဒရယ်ကင်းတော်မူတဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကိုဖရာတ္တိတော်ဒီဖရာတ္တိတော်မာတိယောတိစွာရှစ်ခုကရော့ပါဤဖရာတ္တိတော်တပိတော်မာရှစ်ခုပူဇော်ဖို့ယောက်မွှော့ကရော့ရတဲ့ဥဒုကံကောင်းမှုကြောင့်ဖရာတ္တိတော်အာဖရာတ္တိတော်မာအာစီးပွားရေးနဲ့ပတ်တည်ပြီးနှောင့်ရှက်နေသောအန်ဒရယ်များကင်းပြောက်ပါစေသားအရှင်မြတ်ဘုရားတူဒီမဟု သောရှိအနေသောအန္တရေမြားကင်းပြောက်၍စီးပွားရေထိတ်ဆုံးသူရောက်ရပါစေသာအရှင်မြတ်ဖရာလို့ဂျုံုံကြီးကြီးနဲ့ရွတ်ဆိုပူဇော်ကြပါဘုရားနာအဘိဟတာနံစတုံနံမစ္ဆေယာနံနတ်တေကာကေနာစီအန္တရာယောကာတုံဝန္တာမန္တအေဝေမေဟောတုဘုရားနာအဘိဟတာနံစတုံနံမစ္ဆေယာနံ နာတေကာကေနစီအန္တရာယောကတုံဝန္ဒမဟန္တာအေဝမေဟောတုတခုအခါကျုပ်ဆိုကုဇောကြရမှာကတော့ယွယွယွဆိုယုံနေတယ်ဟောတော်ပါဘူး။နမောလေးချက်စီးပွားတဲဆိုပြီးတော့မှနာမေပိဌာရ။အလုံးတော်ဆွေတော်မြို့တော်မြားရဲ့နှုတ်ဖြားမှာညီပန်းစား ví စားပါဗျ။ နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓဿဆိုရက်ဖုရားရှိခိုးကိုပဲလေးမျိုးလေးပါခွဲခြားပြီးတော့မှပရိစိတ်ဖို့ပရိစိတ်ပြီးတော့မှရှိခိုးပြီးတော့ဆုတောင်းဖို့ပြုလို့ကြမယ်ဆုတောင်းမှုတွေပြုလို့ကြမယ်ဆိုလို့ရှိရင်မိမိတို့ဒီအောင်ဝဲမများမိမိတို့လှလာပါရှင်ခြင်းများဝင်းဝေးပူလာခြင်းများစိတ်နှလုံးချမ်းမြေ့ခြင်းများရောင်းဝယ်ဖောက်ကားတဲ့နေရာမှာအဆင်ပြေခြင်းများစတဲ့ ودي ดาအထူးလေးစံစားကြရမှာတွေ့ကြရမှာဖြစ်ပါတယ်အဲဒီတော့ရှေးဦးစွာနမောတတဒီနမောလေးချက်ဂါထာကိုပသမနမောတတဘဂဝါတော်ဆိုလို့ရှိရင်ပဒီတလုံးစီချပြီးတော့မှသုံးပတ်ဆေးရပါမယ်ကိုစိတ်တဲ့ပဒီဟာတရရှိလုံးပဒီကုန်ဖြစ်ရပါမယ်နောက်တကနမောတတအရဟတောပဒီတလုံးစီချပြီးတော့မှသုံးပတ်ဆေးရပါမယ် นัตตกานโมตตัตตัมมาตัมพุทธัตตะสุติรปฏิตะลุงสิฉะปิรมะ3บัดเสียบาเม4บัดหญอกจานโมตตัตบะกวะโตอะระหะโตตัมมาตัมพุทธัตตะสุติรปฏิตะลุงสิฉะปิร3บัดเสียบาเมอาลุมปองปฏิ12บัดဖြစ်ပါတယ်ပထမဆုံးนโมตตัตบะกวะโตဆိုတာဘယ်လိုပုံစံနဲ့ရွတ်ခូတာလဲဆိုတော့นโมตตัตบะกวะโต ဣတိရိယာဓမ္မိယတတိကာမပยတာမိဘုံ၆လီနှင့်စုံညီပြီးွားမြတ်ဗုဒ္ဓအကျွန်ုပ်သည်ယိုသည်ဆွားရှိခိုးပါဤအရာနမောတတ္တဘုရားတော်ရဲ့အတိပ္ပယ်ပါနောက်တကနမောတတ္တအရဟံတော်လူမင်းနမင်းပြမင်းတို့ရောဆင်ခေါ်ရပူဇော်တူးအခမ်းရမှုတိုင်တော်မြတ်စွာဘုရားအားဘုရားတပိရောသည်ယိုသည်ဆွားရှိခိုးကြောပါဤနောက်တနည်း စေခွဲရာရဲ့နိုင်မကောင်းမှုကိုပြုခြင်းဟာထိုက်တော်မဟုတ်သောမြတ်စွာဘုရား။ဘုရားတပည့်တော်ဘုရားတပည့်တော်မသည်ယိုသိစွာရှိခိုးကြောပါ၏။နောက်တနည်းရှိခိုးမယ်။ကိလေသာဤသို့ယံသူတို့ကိုအရတမေပညာဤသို့တန်လေဖြင့်သတ်တော်မူပြီးသောမြတ်စွာဘုရား။တပည့်တော်တပည့်တော်မသည်ယိုသိစွာရှိခိုးကြောပါ၏။အရာနမောတတ္တအရဟတောဖြစ်ပါ၏။ နောက်တကနမောတတသမ္မာသမ္ဗုဒ္ဓတ။မြေရာတရားတို့ကိုဆ iam မကူတရားဘုံ ्ञ ပြည့်မိမြို့လောကောရိုင်းတိတော်မူသောတို့မြတ်စွာဘုရား။တပိတော်တပိတော်မသည်ရိုသေးစွာရှိခိုးကြောပါ၏။အဲ့ဒါနမောတတသမ္မာသမ္ဗုဒ္ဓတယတိပဲပါ။နောက်တကနမောတတဘဂဝါတော်အရဟံတော်သမ္မာသမ္ဗုဒ္ဓတ။ ဘုရ <laughs> <laughs> ားကောင်းအာရဟံကုံတမ္မာတံဗုဒ္ဓကုံတို့နှင့်ပြီးဆုံးတော်မူသောတို့မြတ်စွာဘုရား။ဘုရားတပီတော်တပီတော်မသည်ရုတ်သေးစွာရှိကိုကြောပါ၏။အရာနမောတဿဘဂဝတောအရဟတောတမ္မာတံဗုဒ္ဓတ္တယအဋ္ဌိပိပါ။အဲ့တော့အလုံးစုံစွာမြို့တော်များဒီနမောလေးချက်ကိုရွတ်ဆိုပြီးတော့ပြီသိဘုရားရှိခိုးပြီးတော့မှစီပွားရေးတွေတက်နိုင်ကြပါစေစီပွားရေးတွေ။ တင့်နေလာけどတုတ်တအောင်မြင်ကြပါစီယခုခေတ်ကရွတ်ဆိုပ <laughs> ူဇော်ကြရယမယ်ဂါထာတော်ကတော့ခยีသွွားတဲ့အခါအန္တရကင်းစီဖို့ဘေးကင်းလုံခြုံစီဖို့ရွေခြင်းနဲ့ရွတ်ဆိုပူဇော်ကြရယမယ်ဂါထာတော်ပဲဖြစ်ပါတယ်ဒီဂါထာတော်ကိုမြတ်စွာဘုရားရှင်ကိုတော်မြတ် သာဝတိပီဇေရုံအောင်းတိုင်းမှာတည်နှောင်တော်မူစဉ်ခါကဟောပြတော်မူခဲ့ပါတယ်အကြောင်းအရကဘယ်လိုလဲဆိုတော့ဇေရုံအောင်းတိုင်းကြီးရေယုံအင်းလို့ခေါ်တဲ့ meeting ကိုရန်ကွားမှာထင်းခွဲနေတဲ့ယဟန်တပါးအဲ့ဒီယဟန်တပါးကိုထဲမှုံသားကညီငွေကထွက်ကြိုက်တဲ့အခါမှာထုံမှွေကြိုက်တဲ့ဝိညာဉ်နဲ့ပဲအဲ့ဒီယဟန်ပြန်လုံအောင်မူရပါတယ်အဲ့ဒီယဟန်ကိုအကြောင်းပြပြတာမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကနေပြီးတော့ မြတ်စွာဘုရားရှင်ကိုလိုမြတ်ကသိတော်မူလို့အစိတ်ရှိတဲ့တတဝါများတို့မဟုတ်လူအတဲ့ကိုအန္တရေပြုန်နိုင်တဲ့တတဝါများရဲ့ဘေးရန်ကမြင်သိဖို့ဆိုပြီးတော့ဒုက္ခนิဘတ်ခန္ဓာဇက်ကိုအတိတ်ဆောင်ပြီးတော့ဟောတော်မူခဲ့ပါတယ်ဒီခန္ဓာတို့ပြိတော်မှာပါတဲ့ဥစဉ်တို့ဆွေတော်မျိုးတော်များနဲ့လက်လမ်းမီမဲ့ဒီဃာတာကိုရွတ်ဖတ်ပူဇော်ကြမယ်ဆိုလို့ရှိလူကိုအန္တရေပြုန်နိုင်တဲ့အစိတ်ရှိတဲ့တတဝါများ ပြုတော်အန္တရယ်ပြုနိုင်တဲ့ပရလောကသားတွေရဲ့ဘေးရန်အမျိုးမျိုးကနေပပြောက်စေနေပါလေခန္ဓာတုပ်ပြိတ္တောတတုလုံးကိုရွက်ဖက်ကမပူဇော်နိုင်ကြတဲ့ဆွေတော်မျိုးတော်တို့အတွေ့တိကြားကာတာကိုရွေးချယ်ပြီးတော့ဓမ္မဒါနပြုလိုက်ပါတယ်ဒီကာတာကိုရွတ်ဆိုပူဇော်ကြမယ်ဆိုလို့ရှိရင်မိမိအန္တရယ်မြတ်မတွေ့နိုင်ပါအထူးသဖြင့်ခီးတွားကာနီးခီးတွားနေစဉ်ရွတ်ဆိုပြီးတော့မိမိတွားမြဲလမ်းမိမိရောက်နေရာနေရာဌာန အိတ်ဌာနပဝန်းကျင်ကိုမေတ္တာပို့အမြှဝေပါ။အန္တရေကင်းကြီးတော့မိမိလိုရာကိုချမ်းသာစွာရောက်ရှိပါလိမ့်မယ်။ဂါထာတော်ကတော့ကတ္တာမေတခါကတံမေပရိဒ္ဒံရှေးဥ်စွာဂါထာမှာပါတဲ့ပါရတွေအတိအပရပြောပြမအောင်မယ်။ကတ္တာမေတခါတဲ့။ငါသည်အဆောင်ချမ်းအပီ။ကတံမေပရိဒ္ဒံငါသည်ပရိဒ္ဒအကွယ်ကိုပြည့်ဝပြီ။ ပဋိကမန္တုဘူတာနိအန္တရေပြုမဲ့တတဝာမြာအန္တရေပြုမဲ့အနှောင်းရှိမြာနောက်ဆုတ်သွားကြပါတောဟံနမောဘဂဝတ်တောနမောတတန္တံသမ္မာသမ္ဗုဒ္ဓာနံငါသည်ဃောရမဖရာရှင်အရှိကိုဘာဤပြီတော့ဝိပတိဖရာသီခီဖရာကကုတံဖရာကောနာကုံဖရာကတဗဖရာရှင်နှင့် ပွင့်တော်မူလတ္တောအရိမတ္တရာဖရာဟူစွာသောခုနှစ်စုကုံတော်ဖရာရှေနတို့ဟာရှေခူပါဤတဲ့ဒါဖရာရှေခူတဲ့ကာထာပါဒါကိုရွယုံကြည်ခြင်းနဲ့ရွတ်ဆိုပူဇော်ကြတယ်ဆိုလို့ရှိရင်မိမိတို့သွားလိုရာခရီးရေလမ်းနဲ့သွားသွားကုန်းလမ်းနဲ့သွားသွားလေလမ်းနဲ့သွားသွားအန္တရာယ်ကင်းကင်းနဲ့မိမိတို့ရာကိုစန်းစန်းမှမှာစန်းစန်းသာသာနဲ့ရောက်ရှိကြမှဖြစ်ပါတယ်ဒီတော့ကာထာကိုရွတ်ဆိုကြမယ် ကတ္တာမ so ေရခာကတ္တာမေပရိဒ္ဒံပဋိကမန္တုဘုဒ္ဓာနိတောဟာနမောဘဂဝတော်နမောတတတနံသမ္မာသမ္ဗုဒ္ဓာနံကတ္တာမေရခာကတ္တာမေပရိဒ္ဒံပဋိကမန္တုဘုဒ္ဓာနိတောဟာနမောဘဂဝတော်နမောတတတနံသမ္မာသမ္ဗုဒ္ဓာနံ ယခုအခါရွတ်ဆိုပူဇော်ကြရမယ့်ဂါထာတော်ကတော့န ୈగర အများစွာနဲ့ထူထူချာချာရေးသားစည်ရင်ပြီးတော့မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေကိုရည်မှတ်ပြီးရခိုးတဲ့ဂါထာပဲဖြစ်ပါတယ်ဒီဂါထာတော်ကြီးကိုရေးသားစည်ရင်ခဲ့တာကတော့စိဗန္ဒီဆရာတော်ဘုရားကြီးပဲဖြစ်ပါတယ်စိဗန္ဒီဆရာတော်ဆိုလို့ရှိရင်အလုံးသိကြပြီးသားဖြစ်မှာစဗိပညာအရာမှာအလွန်ထူးချွန်တော်မူလို့ ပင်စမတင်္ဃာယနာတင်းစဉ um ်ခ um ါကပ um ြိรกကသုံးပုံကိုသုတ်သင်ကြီးကြပ်တိပြတဲ့အတောင်ကိုထမ်းဆောင်လို့မှုခဲ့လေဆရာတော်ကြီးပါဆရာတော်ဘုရားကြီးရမင်းတို့မင်းကြီးရဲ့လက်ထက်မှာနရိန်သာဘိတိရီတတ္ထမဒဇမဟာဓမ္မရာဇဂ ुरु ဆိုတဲ့ဘောဓဇိတောနရိန်သာဘိတိရီတတ္ထမဇောတိပါဠဒဇမဟာရာဇာတိရာဇဂ ुरु ဆိုတဲ့ဘောဓဇိတောတို့ကိုလှူခံတော်မူခဲ့ပါမင်းတို့မင်းနှရွာစံပြီးဒီဘုန်းမင်းလက်ထက်မှာလည်းပဲ ရိန်တာဘိဒဇအတုလာအာဓိပတိသီရိပဝရမဟာရာဇာအဓိရာဇာဂ ුරු ဆိုတဲ့ဘောဓရစိတောကလည်းထပ်မှန်းပြီးတော့အလှခံတော်မူခဲ့ပါဆရာတော်ဘုရားကြီးဟာတိဘောမင်းပါတော်မူသွားတဲ့အခါတိမ်ကညံဆောင်ဘုံတော်မှောင်၍ကုံပေါင်းနေမိမထိန်ကြီးကတိုင်းကြီးပြည်ကြီးအချီးနီလျင်ဓိတုံနန်းသုံးမျိုး၃၃ည၃၃မှာဖြင့်သုံးပြန်ရလေ၃ညခေွယ် ဖြစ်လာရလေဒုရရွေသည်သေတော်မာတိဩကောင်းဤတိန်ခတာသောဘုံတော်မောင်၍ကုံးမောင်နေမိမထိန်ကြီးကတိုင်းကြီးပြည့်ကြီးအချီနီလျင်သီသုံးနိုင်သုံးမျိုးသုံးသုံးညာသုံးသုံးဝါဖြင့်သုံးပြန်ရလေသုံးညခေဝယ်ဖြစ်လာရလေဒုရရွေသည်သေတော်မာတိ ဩကောင်းဤဆိုတဲ့လေငါကြီးနဲ့ကျုံဘွားရောက်ခဲ့ကြရတာကိုရင်နာနာနဲ့ထုတ်ဖို့ပြီးတော့မြန်မာတို့ရဲ့မျိုးချစ်စိတ်ကိုလှုံ့ဆော်နှိုးဆွပြီးခဲ့ပါတယ်ဒီလေငါကြီးဟာယနေ့တန်အောင်မဲမြန်မာတို့ရဲ့နှုတ်ဖျားမှာညီပန်းစားလက်ရှိပါတယ်ဆရာတော်ဘုရားကြီးကနာယခရာဘုရားရှိခိုးဂါထာတော်ရွတ်တာပြီးတော့မန္တလေးမြို့မဟာအောင်မြေမြို့နယ်မင်္ဂလာဘိမံအကြောင်းဆရာတော်နိုင်ငံတော်ဘ हु တန်ကဝန်ဆောင်ဆရာတော် ပါရဏပညာတိရိပြီးဝန္တဆရာတော်ဖျားကြီးကအနည်းပြန်သို့ထားပါတယ်ဒီခါတော်တို့အများအားရွတ်စုပူဇော်ကြတဲ့ဆွေတော်မျိုးတော်များရရှိကြမြင်အကျိုးတရားများကမိမိကိုယ်ကိုယန်သူတို့မနှောက်ရှင့်နှိုင်းခြင်းအန္တရာယ်မပြုနှိုင်းခြင်းအန္တရာယ်ပြုလားတဲ့ယန်သူတို့မိမိကိုမမြင်နှိုင်းခြင်းစတဲ့အကျိုးတရားများရရှိမှာဖြစ်ပါတယ်မြင်းမြွန်းနယ်ဆရာတော်ကြီးတစ်ပါးရဲ့ပူရိတစ်ခုကိုပြောရမယ်ဆိုလို့ရှိတယ်ဆရာတော်ဖျားကြီးဟာ မင်းမျိုးမင်းနွယ်ကနေပြီးတော့သာသနာ့ဘောင်ရောက်လာတယ်ဖြစ်တယ်လို့နှိုင်းတဲ့မင်းသားကြီးတင်မြှောက်ရဲအောင်တော်လေးဖြစ်ပါဆရာတော်ကြီးဟာမန္တလေးတောင်နဲ့ဆင်ဘေးနာကကြောင်းတိုင်မှာတည်ရင်ဆုံးပါလေဆရာတော်ကြီးဟာထောင်သေးကအကြီးအသေးတွေစီဝါရင်းဥပိုလ်နေတိုင်းကြွားပြီးတော့တိလာပိလိရှိပါတယ်ပြီးတော့ကျိုးပေခံရမယ်လူတွေကိုယ်နဲ့တရဏကုံတင်ပေးပါတညနေမှောင်ရီပြိုးတော့အချိန်ကြီးမန္တလေးတောင်နောက်ဖက်ကွင်းပြင်ကြီး အခုတော့ရာပီကွင်းကြီးပေါ့အဲ့ဒီကွင်းမြင့်ကြီးကိုဖြတ်လျှောက်တော့ဆရာတော်ကြီးဟာကွင်းမြင့်ကြီးကိုဖြတ်လာခြင်းကဘာလို့လောက်ခဲ့သလဲဆိုတော့စီဗန်ဒီဆရာတော်ဖျားကြီးရဲ့အနေကရာဖျားရှိကိုကတာကိုရွတ်ဆိုပူဇော်ပြီးတော့လျှောက်လာခဲ့ကွင်းမြင့်ကြီးရဲ့အဆန်းအနားမှာဂျပန်အဆောင်စစ်သားတွေရှိတယ်ဆိုတာတော့ဒတိထားမိမကြပါဘူးဂျပန်စစ်သား၃လေးရောင်ရက်ကြံတို့ကနောက်ကနီးအပြေးလိုက်လာရတယ်ပြည်တော့မလှုပ်ကြသည်လဲဆိုတော့ ญี่ปุ่นတို့ရင်ကျင့်မှုထုံးစံနဲ့အယုဒီပြိုတော့တာပဲတဲ့။ဒါကြောင့်လည်းဆိုတော့กွင့် miền ကိုဖျက်ျောက်ခဲ့စင်ကဂျပန်စစ်သားတွေကအရခိုင်းတယ်တဲ့။ရှာတော်ကနားလေးနေတော့မကြောက်ရ။အဲ့ဒါသူတို့ရရခိုင်းတာမရရကောင်းလားဆိုပြီးတော့တနတ်နဲ့ဝိုင်းပြကြជីမထွက်ဘူးတဲ့။ဒါကြောင့်ဂျပန်စစ်သားတွေကဒါပုံကိုဒုပဲလို့ယူဆပြီးအယုဒီပြိုကြတာပါတဲ့။ဒီနိုင်က라ဘုရားရှိခိုးဟာ ဘလောက်ស្ ዋ န်းအပ်သည်လဲဆိုတာဒီဖြစ်ဖြစ်ကအသက်ဒီပါပဲဒါကြောင့်ဘေရံခတ်သိငင်းញည်စီဘုရံသူကိုအောင်းမြင်နိုင်ဘုဒီနိုင်ခရာဖះရရှိခုကာတာကိုယုံယုံကြည်ကြည်ရွတ်စုပူဇော်ကြမှုဓမ္မဒါနပြုလိုက်ပါတယ်အထူးသဖြင့်တိုက်တွန်းလိုက်ပါတယ်နိုင်ခရာတွေကြီးပဲပေါင်းစုပြီတော့မရေးဆက်တည်ကောင်းထားတာဆိုတော့ဖတ်ရတာခက်ခဲပါတယ်သို့တော်လဲပဲဦးစင်းမြားက ล้วกูအောင်ဖြည်းဖြည်းနှေးနှေးဖတ်ပြပါမယ်။နောနာနီနောနနုနာနီနာနေနာနီနာနာနီနောနာနှုံနာနေနာနီနုနာနာနနံနာနနေနာနောနှရီကြီးเวဆိုတော့ဖတ်เนเนခက်ๆနောက်တစ်ခေါက်ပြန်ပြီးတော့ဖတ်ပြပါမယ်။ နောနာနီနောနနုနာနီနာနေနာနီနာနာနီနောနနုံနာနေနာနီနုနာနာနနနနာနနေနာနောဒီခါတာရဲ့မြန်မာပြန်ကိုလည်းပဲရွတ်ဆိုပူဇော်ပြပါမယ်။နောရတနာ၃ယံမြတ်တဲ့မြတ်ကိုစီကပ်ကိုယောတပြီတော်တို့ဤ အာနာနိနောသုံးလို့တော်တာရှင်တော်မြတ်ဗျာနုနာနီအမြဲပြုလို့နောက်မစုပ်ပဲမယုတ်လျံပြီးအမှန်ကြည့်သည်ကံ့ကြီးပုံမောအာဟုဇောတို့သည်နာရထမင်းညံလည်းနေဖြင့်ချိုးပြေပိုင်၍မရှိနိုင်တော့ပေနာနာနီနောဓဝရဟုလောကဖန်ဆင်းညံမလင်းပေ ချောရွင်ယူမလွယ်မြည်အာဋာရှိကအရှင်နတ်အားဣနာနီမကောင်တုဇယအမှုလိုက်၍ပြုဒိုင်ဟောကြအသို့သောတရားတို့သည်နမရှိကုန်သည်ကနမဟုတ်တော့ပါ၏နာနာမုစ္စာဧကံရှိသည်မန်တီသာလျင်ဒီအာနာနီနောလူနေမြတ်မဟာတတဝများတို့ဤအာဋာရှိကလောကနတ်အား နုနာစင်စင်နုနာဤပြည်ကုန်ထတော့ဣနာနီခိလိမိုင်မဲအဘုဒ္ဓောဇယိမွဲတို့သည်နာမရှိဧကမန္တောတိသာလယဏီနောဗုဒ္ဓစီကာမြတ်တယ်လျော်တပိတော်တပိတော်မတို့ဤအာနဏေနာလမေဇန္တာငွေတော်သာတို့ရောင်ဝါလေပြာဗျာရှင့်ရွှေမြည့်နေတော်နေ နာနနနိုင်စေရာဒူတော့မျက်နာသည်နာသုံးလောကတကွဂုံးစင်အောင်ကြည်လဲမရှိတော့သည်ဧကံမတည်တာလေယံဒီအလုံးမဲဒီကနေ့နာယူကြီးညူပူဇော်ကြားရတဲ့ဂါထာဒေသနာတော်များပြီးဆုံးတဲ့ အနေနဲ့ယခုချိန်ကဆက်ပြီးတော့ဥစဉ်တဲ့အတူကရတော်များကိုနာယူကြီးညူပူဇော်နေကြတဲ့ဆွေတော်မျိုးတော်များမေတ္တာပို့အမြတ်တမ်းပေးဝေပြီးတော့တိတ်ကြရအောင်ပါမေတ္တာပို့ကြမယ်ဆိုတော့မိမိတို့ရဲ့ယင်ထဲမှာပေါက်ဖွားလာတဲ့မေတ္တာဓာတ်တွေကိုမြေရဲ့ရေရဲ့လေရဲ့ဒီတို့မျိုးကိုဥပမာထားပြီးတော့မေတ္တာပို့ကြရမှာဖြစ်ပါတယ်မေတ္တာပို့တဲ့အခါမှာ မိမိတို့ရဲ့အရှိအယက်အနောက်အယက်ဝဲဘေးအယက်ညာဘေးအယက်အထက်အောက်အယက်မှရှိကြတဲ့တတ္တဝါဝိညာဉ်တွေလှိုက်လှိုက်လှဲလှဲမေတ္တာပို့ကြရမှာဖြစ်ပါတယ်မေတ္တာပို့ပြီးလ يه မေတ္တာအာသီတဂါထာရွတ်ဆိုပြီးတော့မှဒီကနေ့အစွမ်းထက်မြင့်သောဂါထာတော်များကိုရွတ်သိမ့်တော်မှာဖြစ်ပါတယ်အဲဒီတော့မေတ္တာပို့မှာဖြစ်ပါတယ်ရှင်တော်ဝေယံ ဒီကနေ့ గర ရော်များ나유지ညူနေကြတဲ့စီတော်မျိုးတော်များလိုက်ပြီးတော့ဆိုကြပါရှင်းတော်ဝေယံထေအောင်မှာတတဝါအလုံးချမ်းသာစေမီနေတူမြပြ ැන ံကြဘုရားငါရမြတ်ာမြေ သာရလိုက်မဆိုကြပါနဲ့။ဤလောကကြီးထဲမှာရှိကြတဲ့တတဝအပေါင်းတို့သည်မြေဝမီပြုပြုတော်သက်ရှင်၍နေကြရပါသည်။မြေတည်နေရကြမှာရှိရလို့ဟောရဤနေယဣဒနာမှာပို့သားလိုက်တဲ့ငါတို့ရဲ့မေတ္တာတတ်တွေဟာလည်းပဲမြည်နဲ့တူစွာပြန့်နှံ့နိုင်ကြပါစေ။နောက်တကရေကိုဥပမာထားပြီးတော့မေတ္တာပို့ကြမယ်။ ชี नाव เวญาทีออมมาตัตตวะอาลုံฉันตาぜยีនិតุ먀เปญຫນัญจาโพธาງາเยမດາยีອີ லோக ายิระมาရှိຈະ रे ตัตตวะဘောင်းတို့သည် ရေဝံမီမြို့မြို့တော်သက်ရှင်၍နေကြရပါသည်ယေတီနေရတ္တာမရှိသလိုဟာရိနေယာဣဒ္ဌာနမပူတာလိုက်တဲ့ငါတို့ရဲ့မေတ္တာတတ်တွေဟာလည်းပဲယေနစ်တူစွာပြည့်နှံ့နိုင်ကြပါစေနောက်တကား၄ခုဥပမာထားပြီးတော့မေတ္တာပို့ကြမယ်ရှင်နောက်ဝေယံ တေအောင်မှတတဝအားလုံးချမ်းသာစေလေနေသူများပြန်နှံကြပုဒါငါရမျက်တာလေးဤလောကဤမှာရှိကြတဲ့တတဝအပေါင်းတို့သည်လေကွေမိမျိုးပြိုပြီးတော့အသက်ရှင်ွေနေကြရပါသည်လေဒီနေရတ္တဂါမရှိရလို့ hari ini ya ida nama bo ta lai de nga tu ya metta dat dui ha le be le ni tu swa myat na nai ja ba se to to kan wata siwa ma we ri ni tu a we ri no we ri ni tu ma nau te tu wi ya ra ma a we ri no ta da wo na long pyo pyang tu do ko a paung tu we ri ni tu yan pyu yei ni ja gaung do မနုသည်သူက봐သူက봐တာလူသားများစွာတို့ရဲ့အလယ်မှာမယံမငားသူတို့တွေသည်အဝေရီနောဒေါသဝိယံမရှိကြကုန်သည်ဟုတ်တော် वा ဖြစ်၍သတ္တောကံမေတ္တာနှလုံးကိုစီသုံးသည်ဖြင့်အလောအလောရှင်ပြုံးချမ်းသာစွာဇီဝမဝဒအသက်ရှင်ကြရပါပေကုန်စွာ၎င်းဝေရီနေသူယံပြု၍နေကြကုန်သော မနုတည်သူလူသားများစွာတို့ရဲ့အထဲမှာမယံငါတို့တွေသည်အဝေရီနောဒေါသဟုဘိယံမရှိကြကုန်သည်ဟုတ်တော် वा ဖြစ်၍သို့တောကံမေတ္တာရေးစံကိုဒီပြောင်းတဲ့ဖြင့်အလွန်အလွန်ွှင်လန်းချမ်းသာစွာဝိဟာရမဝဒကောင်းစွာမသွေနေကြရပါပေကုန်တော့သည်တကား စေယံတော်ဗောဓိယမူလေသဇာနန္ဒိဝဒနောစေယံတော်ဗောဓိယမူလေသဇာနန္ဒိဝဒနောဧဝ ameva သယောဟောတုသယသူသယမင်္ဂလေသဇာနန္ဒာကိနွယ်ဘွာမြန်မာင်းသာတို့ဤ နန္ဒီဝတ္တနဆေယယုံွှင်ပြု၍မိတိလုံးတပိမ့်ပိမ့်နေနှဲ့သိင်ဝင်ပြုအတသေးတိုစီတော်မူပြီးတဒ္ဒတော်ဗောဓိယာမေဇေချေချာမြေမြာဝယ်ဖြားဖြားယွှွန်ဝင်းပေါောက်ရောက်စီတီအတသေးတင်လေးကြောင့်ဘုရားပိမင်းဤ မူလီပါရမီကုသိုလ်များတို့ကြောင့်အလိုလျောက်ပေါ်ပေါက်ခြင်းလေအပ္ပရာဇိတာပလင်ရင်နိုင်ဇေယတောယတ္ထငါးပါးမဟောယန္တုဘုံကို၆ဇုံဘုံဆင်းအောင်လွင်၍လွယ်လင့်တကူအောင်မြင်တော်မူသကဲ့သို့ဧဝေမေဝ ပွဲရအောင်မြေဖရာရှင်ဤအောင်စင်မိယိုဤနိဒုသာလည်းရင်မိအာမဂံမုန်သေးခင်အောင်ကြွင့်တည်၍အောင်မြေရမြောတပိတော်တပိတော်တို့အားစေယမင်္ဂလအောင်ရဘအောင်ကြောင့်မင်္ဂလာအောင်မြင်ချင်းဖြာဖြာတို့သည်ဟုတ်တုဟုတ်တု တဲ့တဲ့နေဝွန်တွွန်သီလာဇံပွင့်တဲ့ပန်းတို့စံတော်ဝေဝေဖြစ်စေနိုင်ကြပါစေဂုံတရီဇေယ తు ဇေယဟောအောင်စုမွန်ရောင်ချိန်မိကေတုညာစီစိန်ဒိန်ဒိန်ကြီးတဲ့အောင်စုချီးမြှင့်၍အောင်မြင်တော်မူနိုင်ကြပါစေဂုံတရီလို့ အောင်စီရအောင်စီကြောင့်အောင်စုတွေတောင်းပြီးတော့အောင်เจ้าမင်္ဂလာအောင်ဃာထာ ਨੇ ဒီကနေ့ဓမ္မတပင်ဓမ္မပလင်ကိုစတင်ဖွင့်လှစ်လိုက်ပါပြီယခုအစွမ်းထင့်မြင့်သောဂါထာတော်များကိုနာယူကြည်ညို၍နေကြသောစီတော်မျိုးတော်များကိုယ့်희ကျမ်းမာခြင်းစိတ်ချမ်းသာခြင်းနှင့်ပြည့်စုံနိုင်ကြပါစေလို့မေတ္တာများပို့သလျက်သာသနာတော်နှင့်အချင်း 2549ခုမြန်မာတို့ရောဟာကောစာတက်ကလေးအပြင်1368ခုတရင်ကျော်လပြည့်ကျော်10ရက်နေ့ခရက်နေ့အချင်း2006ခုအောက်တိုဘာလ9ရက်နေ့ဒီနေ့ဒီရက်မှာဗုဒ္ဓဘာသာဝင်သူတော်စင်တို့အတွေ့တည်တဲ့ទីထိုက်ရတဲ့ရထိုက်စောင့်ထားတဲ့စောင့်ထားတိုက်တော်အစွမ်းထက်မြင့်သောဂါထာတော်များကိုရွှေစီစေပြီးတော့ ဓမ္မဒါနပြုလိုက်ပါတယ်ခြေဥစွာတုပ္ပုတိထေရအပါဒံမှာလာရှိတဲ့ဂါထာတဘုတ်ကိုရွတ်ဆိုပြီးတော့မှအဒီကနေ့စီတော်မြို့တော်များဖရာမြတ်စွာရဲ့အုံတော်များကိုပွားများဖို့တုပ္ပုတိထေရအပါဒံပါဠိတော်ကိုရွတ်ဆိုပါမယ်ဘာဝေဟိဗုဒ္ဓံဥဒတေိံဘာဝနာနမနုတရံ ပါဝေဟိဗုဒ္ဓံဩတတေိဘာဝနာနာမနုတရံဣမံတတေိဘာဝေိတဝါဘုရေိတတိမနတံဒီဃာတာရဲ့အတိဗေမြန်မာပြန်ကားဗုဒ္ဓမြတ်စွာရဲ့ဂုဏ်တော်များကိုနေ့စဉ်၄တိုင်းရွတ်ဆိုပွားများအထောက်လျင်တင့်ရဲ့စိတ်ထဲမှာရှိသည့်မြတ်လူအင်္ဆန်တစိတ်အကြံစီဟူသည်မြတ်တွေမောချမတည်ပြည်စုံနှိမ်ပါပိလိမ့်မယ် ดาโกเวบาถาธิกาจ้ําอจ่อมหานนอုံเสียรพระญาติก็ณีไปแล้วเล็งาส่องบุ่งเนี่ยญาศวะพระရှင်โกโรญัตญาเยกงดอญากูปวางญาผู้สุบิรหนุโซไต่ตรทําบาระโอบุทธะบาถาวินธุโรศีอป้องโดณีศี4ไดนเนปိုင်းเนี่ยญาบายอคาสตทาอิญาศวะกงสุอายุญญุลอ လူမှုကိစ္စအဆောင်ရွက်ကြလေဗုဒ္ဓအစောမြမနောတ၌မပြမြီကားယတ္တိလာတို့မေတ္တာနှလုံးသသာတုံး၍ရှင်ပြုံးအေးမြပြုလောကြလောသို့မှဘေးဒဏ်တွင်ပြင်းရံကိုအမှန်ကိုကအနိုင်ရလျက်ဘဝတလျှောက်ကြံတိုင်းပေါင်းမီဗုဒ္ဓကုန်ကိုပွားများဆူ မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်များကိုပွားများကြမယ်ဆိုလို့ရှိရင်ရရှိကြမယ်အကျိုးတရားများကတော့မိမိရဲ့ခန္ဓာကိုယ်သည်စီဒီအင်းနဲ့တူပြီးတော့မှသူတစ်ပါးရှိခိုးမှုကိုခံတိုက်ခြင်းဒါကနံပါတ်ဘယ်တော့နံပါတ်1ကိလေသာများမယောနှောနေတဲ့ဖြစ်စိတ်ရဲ့ညင့်ကြတည်ကြည်ခြင်းနံပါတ်3တေဃာနီးမှာ မဒွေမွေတရားပြည်တော့မှာနှရွာစတဲ့တုပ္ပိဘัวကိုရရှိခြင်းနံပါတ်၄နောကဘုရားရှင်တို့နေ့တွေ့သောအခါမြတ်စွာဘုရားကတရားဟော၍တစ္ဆာလေးပါးကိုတည်လွယ်ခြင်းနံပါတ်၅ဖြစ်ရာဘัวတိုင်းမှာမြင့်မြတ်သောအမျိုးနိုင်ဖြစ်ရခြင်းနံပါတ်၆သူတော်ဘာတို့ရေအယုဒေပြမှုကိုခံရခြင်းနံပါတ်၇ ชีมွန်တိုက်တော်ကူအင်္ကာနှင့်ပြီစုံခြင်းနံပါတ်၈ရုပ်အဆင်းအင်္ဂါကောင်းမွန်ခြင်းနှင့်ပြီစုံခြင်းနံပါတ်၉ခန္ဓာကိုယ်ရဲ့အနက်မှွေးပြန့်ခြင်းနံပါတ်၃၀ခရွွင့်အနက်မှွေးပြန့်ခြင်းနံပါတ်၃၁ကြီးကျယ်သောဉာဏ်ပညာနှင့်ပြီစုံခြင်းနံပါတ်၃၁နှင့်လည်းသောဉာဏ်ပညာနှင့်ပြီစုံခြင်းနံပါတ်၃၃ထိမြတ်သောဉာဏ်ပညာနှင့်ပြီစုံခြင်း နံပါတ်34လေးမြစွာသောဉာဏ်ပညာနှင့်ပြီးဆုံးခြင်းနံပါတ်35ရွှင်သောဉာဏ်ပညာနှင့်ပြီးဆုံးခြင်းနံပါတ်36စမ်းချေသောဉာဏ်ပညာနှင့်ပြီးဆုံးခြင်းနံပါတ်37ကောင်းသောစကားကိုဆိုနိုင်ခြင်းစတဲ့38ပါးသောအကျိုးတရားများကိုရရှိခံစားကြရမှာဖြစ်ပါတယ်။ဒါကိုမှတ်သားလို့လွယ်ကူအောင်လင်္ကာစောင်းပုံလေးရွတ်ဆိုပြပါမယ်။ စေတီအတူစိတ်မူတည်ကြည်ရောက်မြင်းတ်ရွာဋိတ်ခါတိလွယ်မြတ်နယ်အမျိုးယိုကျိုးခံရပြိဝအင်္ကာစင်းလှစွာနှဲ့ကာယခတ်တွင်ကျိုင်သိမ်းမွေးကျူជីမှုပြင်းညာတ်ရွာထက်လျင်လျင်မြန်စန်းကြယ်ကောင်းကြွယ်စကားဆိုနိုင်ညာသည်ဖယားဂုံတော်ပွားဂျူဤဒါကိုပဲ อุเซมญาก็ณีไปတော့เลงาสองบุ่งเนี่ยอาหลงต่อสุร묘ร묘รญาอุเซมญาเยญิงไงญมะငယ်ญาสุนไนอองสุပြီးတ mm. ော့เลงาสองบูลีตีกုံถ่าหาสิบาเลบุทธะเมสวากုံดอญาကိုณ like ีเซนโยปวาเนตุม่าဒါกะอุเซนโน38ภยามิงกะลาสองบุ่งดีเนี่ยไอ้สองบุ่งแท้มาป่าเด လေ nga တန်စင်တဲ့အတူတူပါပဲဘုရားမြတ်စွာဂုဏ်တော်များကိုနေ့စဉ်ကြပေါ်နေသူမှာဘေးရန်ဆွေအန္တရကင်းလိုကောင်းခြင်းမင်္ဂလာပြည့်စုံစွာနှလုံးအိမ်မှာဂုဏ်တော်အောင်လိုသီတီချောင်းနဲ့တူလျာပြမာလူနဲ့မြတ်နိုးအပ်မြင့်မြတ်ဤခန္ဓာ เออဒါကြောင့်ရွတ်ကြပွားကြဗုဒ္ဓဘာဝနာအဲ့လိုဂါထာမြာလင်္ကာ සම් ពုန်မြာ ਨੇ ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်တော်ကိုပွားမြားဖို့ဆိုပြီးတော့မှတိုက်တွန်းနှိုးဆော်ပြီးတဲ့အခါမှာယခုတောဇင်တို့ရွတ်ဆိုပူဇော်ကြရမယ့်ဂါထာတော်မှာခොနှရဲ့သာသမိမြာအတွဲ간ပွင့်간ဖွက်간မြင့်စေဖို့ဆိုပြီးတော့ ရှိရှိကဆရာတော်ဘုရားကြီးများစီရင်ဤတာတော်မူခဲ့ကြတဲ့နှစ်ကျိပ်ရှိစုကုန်တော်မြတ်ဘုရားမြားကိုရှခိုးပြီးတော့สูดတော်မူပြတဲ့ গা ถาတော်လည်းဖြစ်ပါတယ်တို့တော်စည်းပွားရေးလူမှုရေးအိမ်တော်ရေးစတာတွေအစမပြေဘူးကံနေနေလို့ဖြစ်မှာပဲကံအကျိုးမပေးသေးလို့ဖြစ်မှာပဲလို့နှလုံးမဝင်မပြုံးရွှင်နိုင်ကြတဲ့ဥစဉ်ရဲ့ဆွေတော်မျိုးတော်များအတွေ့ကံပွင့်ကံမြင့်စေဖို့ ဒုက္ခအမြဲတမ်းကောင်းနေစေဖို့ကံလအခွင့်အရေးများပွင့်လင်းစေဖို့ကံလအဆင်ပြေတဲ့မြင့်ပြီးတော့လောကီလောကုတ္တရာအကျိုးနှစ်ပါးလုံးပြီးစီးစေဖို့ရည်ရွယ်ပြီးတော့ဓမ္မဒါနပြုလိုက်ပါလေ။ရုံုံကြီးကြီးနဲ့ရွတ်ဆိုပူဇော်ကြမဲဆိုရင်ဖြင့်ဓမ္မတိအာယုံဓမ္မထအာယုံများစိတ်မှထုံးပြီးတော့မိမိတို့အလိုရှိရတောင်းတအပ္ပာစင်အပ်တဲ့ နိဗ္ဗာန်ဆိုတဲ့ສຸດတုສຸမြတ်ကြီးကိုရယူໄວ့ရှိကြမှာဖြစ်ပါတယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကလည်းပဲနေဝတ္တတ္တမေຍາກະပရိຍຸດ္ဓိတံစိတ်တံဟောတည်လို့ဟောတော်မူပါတယ်အတိဘေကတော့မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တကੁੱကူကိုပွားများနေတဲ့အခြေဟာကိလေသာຍາກະစိတ်တွေမဖြစ်တဲ့အခြေမှာပဲတဲ့ကိလေသာຍາກະစိတ်တွေမဖြစ်ဘူးဆိုရင် รากเขยอดอทเขยอโมหะเขยอรากกุญยะหานิพพานดอทกุญยะหานิพพานโมหะกุญยะหานิพพานလို့မြတ်ဗုဒ္ဓဟောတော်မူတဲ့အတိုင်းတခြင်းကအင်းကြီးနေတဲ့နေဗံကိုရည်ညွှန်းခြင်းပါပဲအဲလိုရွတ်ဖတ်ပူဇော်နေတဲ့အခြေမိမိကိုနှောင့်ရှက်ဖြစ်စียดတဲ့간항간ဆူမြャပျောက်ပြေးပြီးတော့ကောင်းတော်간မြャကနေရာယူအကျိုးပေးလာမှာဖြစ်ပါတယ်ဒါကြောင့် ဏ္ဍိရှိရှိစုကုန်တော်မြတ်ဘုရားမြတ်ကိုရှ िख ိုလ်ပူဇော်တဲ့အခါတနင်္က නී သာသမိမြတ်အတွေ့တနင်္က නී နေဖွာမြတ်ဘုရားမြတ်တနင်္ကလာသာသမိမြတ်အတွေ့တနင်္ကလာနေဖွာမြတ်ဘုရားမြတ်ဆရတဲ့မိမိတို့ရဲ့မွေးネイမှာဖွင့်တော်မူကြတဲ့ဘုရားရှင်စီးစုကိုရှ िख ိုလ်ပူဇော်နိုင်အောင်စီစဉ်ပြီးတော့ဓမ္မဒါနပြုလိုက်ပါတယ်ပထမအဆုံးနံပါတ်1အလေးနဲ့တနင်္က නී နေဖွာ မြတ်ဗျာများကတော့မေတင်း గర ဖရာတောပိတဖရာပြယာဒတိဖရာနဲ့တိခိဖရာတို့ဖြစ်ပါတယ်အထက်ပါ၄ဇူုံသောတနည်းကလေးနေဖာမြတ်ဗျာများကိုဂါထာနဲ့ရှခိုးပူဇော်ကြရရမှာဖြစ်ပါတယ်ပြီးတော့ကရော့ပြီပြီဆိုရင်ဆူတောင်းမှုပြုကြရရမှာဖြစ်ပါတယ်ပထမဆုံး၄ဇူသောမြတ်ဗျာများကိုဂါထာဖြင့်ရှခိုးမှာဖြစ်ပါတယ် မေတင်းကာရောသောဗိတော်သပြယာဓာတိသ िख ိစီနောရဝိဝ ारे အပိဇာတာတေနမတ်သမိတာတရံအဲ့ဒါကတင်းင်းကလေးဖွားမြဗျာများကိုရှခိုးတဲ့ဂါထာဖြစ်ပါတယ်အဲ့လိုရှခိုးပူဇော်ပြီးတဲ့နောက်ပိုင်းမှာဟောမိမိတို့အဲ့လိုရှခိုးပူဇော်ဖူးမြော်မှန်လျှော့ရောရတဲ့အတွက်ကြောင့်မိမိတို့လိုတဲ့ဆုတောင်းရမှာဖြစ်ပါတယ် အဲ့ဒီစုတောင်းလို့တော့ဂါထာနဲ့ပဲစုတောင်းရမှာဖြစ်ပါတယ်ဘယ်လိုစုတောင်းပြီးတော့ဘယ်လိုဂါထာရွတ်မလဲဆိုတော့နဝေနာနိနာကမ္မ ినా ဝိနတတုပောရဏကံသတုံဏဗုဒ္ဓတေစီနာတရာဒုက္ခိဘဝန္တုမေဒီဗာဂါထာနှစ်ပုဒ်ရဲ့မြန်မာပြန်ကားလို့ဤလေးစုကုံသောတနင်းကွေနေဖွားမြတ်ဖရာမြတ်အား အကျွန်ုပ်သည်ယောစတိစွာရှ िख ုကရောပါဤဤတို့ရှ िख ုပူဇော်မှုညောမှန်ရှော့ကရောရလောကုတ္တောကအတဲ့ကြောင့်ကံဟောက်ကံစုကံညစ်မကောင်းသောကံများပျောက်ဆုံးဖြစ်စီပါစေ။ဤလေဇုကုန်သောမြတ်ဖရာတို့ဤတကူတေဇောအာနုဘောကြောင့်တနည်းကလည်းနေဖွာဘုရားတပည့်တော်အာအမျိုးသားဆိုလို့ရှိရင်ဘုရားတပည့်တော်အာအမျိုးသမီးဆိုလို့ရှိရင်ဘုရားတပည့်တော်မာအာပေါ်လိ နေရောညပါအခါခတ်သေးချမ်းသာဒုက္ခအဝဝနေပြည်စုံပါသည်သာအရှင်မြတ်တို့ဘုရားလို့ဆုတောင်းမှုပြုရပါမယ်အဲ့လိုဆုတောင်းမှုပြုလိုက်မယ်ဆိုလို့ရှိရင်မိမိတို့မှာကံတွေပြွင့်လာပါလိမ့်မယ်ကံတွေမြင့်လာပါလိမ့်မယ်ရုံရုံကြီးကြီးနဲ့ရွတ်ဆိုပူဇော်ကြပါနောက်တစ်ခါတနင်္လာနေ့ဖွားမြတ်ဘုရားမြတ်တနင်္လာနေ့မှာဖွားမြင်တော်မူကြတဲ့မြတ်စွာဘုရားမြတ်ကတော့တရဏင်္ဂရာဘုရား အနောမဓာတ်သည်ဖရာအထဓာတ်သည်ဖရာဝတ္တပူဖရာမြားဖြစ်ပါတယ်ထို့ဖရာရှင်မြားကိုဂါထာနဲ့ရွတ်ခိုးပူဇော်ပါမယ်တရနေကရအနောမစအထဓာတိစဝတ္တပူစန္ဒဝါရေအဘိဇာဒာတေနမသာမိတာဒရံနဝေနာနိနာဂမေနာဝိနာသတုပောရဏကံ သတုန်ဏဗုဒ္ဓတ euh ေစီနာတရာဒုက္ခိဘဝန္တုမိမြမပြန်ကြဤတနည်းလာနေဖွားမြတ်ဖရာမြတ်အားအကျဉ်တို့သည်ရိုးသေးစွာရှិកုကြောပါဤသို့ရှិកုပူဇော်မှုမြော်မှန်ရှော့ကြောရသောကုသိုလ်ကအတဲ့ကြောင့်ကံဟောက်ကံဆိုကံ့ညမကောင်းသောကံများပျောက်ဆုံးပစ္စည်းပါစေဤလေးစုကုန်သောမြတ်ဖရာတို့ဤတကူတီသောအ నుభవ ကြောင့်တလင်းလာနေဖွားဖရာတပီးတော်အား တနင်္လာနေဘွန်းဘုရားတပည့်တော်မအာနေရောညပါခခတ်သိချမ်းသာသူကအဝဝနေပြည်စုံပါစေသအရှင်မြတ်တို့ဘုရားနောက်တကအင်္ဂါနေဘွန်းမြတ်ဘုရားမြတ်ကိုရုပ်ပူဇော်ရမှာဖြစ်ပါတယ်အင်္ဂါနေ့မှာဖွင့်ပြတော်မူကြတဲ့မြတ်စွာဘုရားရှင်မြတ်ကတော့ဒီပင်ကြရာဘုရားဘဒုမဘုရားဓမ္မဒတ်တိဘုရားကကုတန်ဘုရားမြတ်ဖြစ်ပါတယ် အဲ့ဒါကိုဂါထာဖြင့်ရုပ်ပူဇော်ရမှဖြစ်ပါတယ်ဒီပင်စရဘုမောသဓမ္မဒတိကခုတန်တော်ဘောမဝါရီအဘိသဒတေနမသမိတာတရံနဝေနနိနာကံမေနာဝိနတတုပောရနကံသတုံဏဗုဒ္ဓတေစီနာတရာဒုက္ခိဘဝန္တုမေဤယာနေဘွားမြတ်ဗျာများအား အကျွန်ုပ်သည်ယောသေးစွာရှိကိုးကရောပါဤဤလိုရှိကုပူဇော်ပွင့်ယမန်ရှောကရောရသောကုသိုလ်ကအသက်ကြောင့်ကံဟောက်ကံဆိုကံဖြင့်မကောင်းသောကံများပျောက်ဆုံးဖြစ်စည်းပါစေ။ဤလေးစုကုံသောမြတ်ဗိအားတို့ဤတကူတီသောအနုဘောရောကြောင့်အင်္ဂဏေဘွားဘုရားတပိတော်အားအင်္ဂဏေဘွားဘုရားတပိတော်မအားနေရောညဘာခခတ်တိ ချမ်းသာဒုက္ခဝါဝနဲ့ပြည်စုံပါသေးသားအရှင်မြတ်တို့ဖရာနောက်တကဗုဒ္ဓောင်းနေမှာဖွင့်မြင်တော်မူကြတဲ့မြတ်ဖရာမြတ်ကိုရှိခိုးရမှာဖြစ်ပါတယ်ဗုဒ္ဓောင်းနေမှာဖွင့်မြင်တော်မူကြတဲ့မြတ်ဖရာမြတ်ကတော့ကွန်တင်ညဖရာနာရရဖရာတိဋ္တဒတ်ဖရာနဲ့ကောနာကုံဖရာမြတ်ဖြစ်ပါတယ် ကွန်တိညောနရတောတထတိဋ္ဌာတောကောနာကမနောဗုဒ္ဓဝါရေအဘိဇာတာတိနမမသာမိတာတရံနဝေနာနီနာကမ္မိနာဝိနတတုပောရာနကံစတုံနမုဒ္ဓတေစီနာတရဒုက္ခိဘဝန္တုမေအီဗုဒ္ဓဦးနေဘွားမြတ်ဗျာမြတ်အကျနှုတ်ဒီရိုသေးစွာရှိခိုးကြောပါဤ ဤလိုရှိကိုပူဇော်မှုများမှာသောကရောရသောကုသိုလ်ကအတဲကြောင့်ကံဟောင်းကံဆုကံခြင်းမကောင်းသောကံများပျောက်ဆုံးဖြစ်ရှိပါစေ။ဤလေးစုကွန်တော်မြတ်ဖရာတို့ဤတကူတေသောအနုဘောတော်ကြောင့်ဘုရားဦးနေဘွားဖရာတပြီးတော်အာဘုရားဦးနေဘွားဖရာတပြီးတော်မာအာနေယောညာဝခခတ်သိမ့်ချမ်းသာတုခအဝဝနှင့် ဤສົງပါဇေတာအရှင်မြတ်တို့ພະຍານົາດະການຈາຕະວະຣິນິພ ્વા ຍາດພະຍາຍາດກູຊິຄູປູຊາຍາມຖືວ່າໄດ້ຈາຕະວະຣິນິມາພ້ອມພິ່ນົມວ່າໄດ້ຍາດຊາພະຍາກໍມິງະລາພະຍາປະດຸມົດຕະຣາພະຍາໄຕດາພະຍານະກັດຕະວະພະຍາຍາຖືວ່າໄດ້ມິງະລາປະດຸມົດຕະຣາໄຕດໍນາທໍສະກັດຕະບໍ ကုရဝ ारे အဘိဇာတာတေနမတမိတာရရံနဝေနာနိနာကမေနာဝိနတတုပောရနကံသတုံနဗုဒ္ဓတေစီနာသရသုခိဘဝန္တုမေဤကြတာပရိနေဘောမြတ်ဗရားမြာအကျွန်ုပ်သည်ယောတိစွာရှိကိုကရောပါ၏ဤလိုရှိကိုပုသောဘုံရောမန်ရှောင်းကရောရသောကုသိုလ်ကအတဲကြောင့် ကဟောင်းကံဆိုက ഞ്ഞി မကောင်းသောကံများပြောင်ဆုံးပစ္စည်းပါစေ။ဤလေးစုကုန်သောမြတ်ဗျာတို့၏တကုတ်တေသောအနုဘော်တော်ကြောင့်ဇာတာပရိနေဘွားဗျာတပီတော်အားဇာတာပရိနေဘွားဗျာတပီတော်မအားနေယောညာဘာခခသိချမ်းသာတုခအဝဝနှင့်ပြည့်စုံပါစေသအရှင်မြတ်တို့ဗျာ။နောက်တခါ တောက်ကြနေဘောမြတ်ဘုရားမြတ်ကိုရှိခိုးပူဇော်ကြရမှာဖြစ်ပါတယ်။တောက်ကြနေမှာဘောမြင်တော်မူကြရတဲ့ဘုရားရှင်မြားကတော့သုမနာဘုရား၊သုမေရာဘုရား၊ဘုဒ္ဓဘုရားနဲ့ဂေါတမဘုရားမြတ်ဖြစ်ပါတယ်။သုမနောသုမေရောဘုဒ္ဓဖုဿရှင်သောစဂေါတမောဒုကဝါရေအဘိသဒတေနမတမိတာရဏ။နဝေနာနိနာကမေနာဝိနာသတ္တူပောရဏကံ။ စေတုန်ဗုဒ္ဓတေစီနာတရာသူခိဘဝန္တုမေဤတော့ဇာနေဘုရားမြတ်ဗျာများအာအကျွန်ုပ်သည်ယောသည်စွာရှိခိုးကြောပါဤဤလိုရှိကိုပူဇော်မှုယောမန်ရှောက်ကြောရသောကုသိုလ်ကအတဲကြောင့်ကံဟောင်းကံဆိုးကံမြမကောင်းသောကံများပျောက်ဆုံးဖြစ်စည်းပါစေဤလေးစွာကုန်သောမြတ်ဗျာတို့ဤတကုတီသောအနုဘော်တော်ကြောင့် တ <premises>, ော့ကြာနေဘွာဘုရားတပည့်တော်အာတော့ကြာနေဘွာဘုရားတပည့်တော်မာအနေရောညပါခခတိချမ်းသာဒုက္ခအဝဝနေဤစုံပါသိတာအရှင်မြတ်တို့ဘုရားနောက်တကစနေနေဘွာမြတ်ဘုရားမြတ်ကိုရှိခိုးပူဇော်ကြရမှာဖြစ်ပါတယ်စနေနေမှာဘွားမြင်တော်မူကြရတဲ့ဘုရားရှင်မြတ်ကတော့တနင်္ గర ဘုရားဇိဝတာဘုရား ตุษาฎะพะย่ะเนวิบัติพะยามิอะภิสาดะตะเนงก็โรเยวะตโตษาตุษาโตสะวิบัติกောโตริวาเรอภิสาดะเตนมัสสามิตาดะรังนะเวนานีนากัมเมนาวินัตตะตุปอรณกังสะโดณังพุทธะเตสีนะตะราทุกขีบพวนตุเมอีสนินีพวะอะเมยพะยามิอะจะโนติโยธีสวาชีโกกระโรวาอิ ဤသို့ရှိကိုပူဇော်မှုမျော်မှန်သောကြောရသောကုသိုလ်ကအတဲ့ကြောင့်ကံဟောင်းကံဆိုးကံကြီးမကောင်းသောကံများပြောက်ဆုံးပစ္စည်းပါစေ။ဤလေးစွာသောမြတ်ဗျာတို့၏တကုတေသောအနုဘော်တော်ကြောင့်စနေနေဘွားဗျာတိတော်အားစနေနေဘွားဗျာတိတော်မအာနေယောညာဘာခတ်တိချမ်းသာတုခအဝဝနေ ဤສົງပါဇေတာအရှင်မြတ်တို့ພະຍາယခုအခါຍົດສູປူ zor ຈະຍາມແກຖາໂຕກະတော့ຕົກກະກິນເວບີອີຈັນສວາເນໄນຜູ້ອະຍີອະເລປີ້ປີ້ດໍຍົດສູປူ zor ຈະຍາມແກຖາໂຕເວັບဖြစ်ပါແດ່ດີຂາຕາໂຕເມຍຈີ້ໂກ သီရာဝရဗုဒ္ဓအဒါနပိဋကတော်တို့မှာအလွန်ထင်ရှားကြော်ကြလာတယ်အထာကထာအကျမ်းပြုအကျော်အရှင်မဗုဒ္ဓဂောသဆရာတော်ဖျားကြီးကိုတော်တိုင်ရေးဆက်ဒီကုန်းတော်မူခဲ့ခြင်းဖြစ်ပါတယ်အရှင်မဗုဒ္ဓဂောသမထေမြတ်ဟာခရစ်နှစ်500ခုထွန်းတော့ပေါ်ပေါက်တော်မူလာတဲ့အိန္ဒိယပြည်ကြီးရဲ့လာမင်းတဆူကအရှင်မဗုဒ္ဓဂောသမထေမြတ်ကြီးဟာ သာသနာတော်နှင့်930ခရစ်နှစ်440တီဟိုကျော်ရခုအခါမှာတော့တိရီလင်္ကာနိုင်ငံအဲ့ဒီတီဟိုကျော်တိရီလင်္ကာနိုင်ငံကိုကြွားရောက်တော်မူပြီတော့သတင်းသုံးတော်မူပါတယ်အဲ့ဒီချိန်မှာတီဟိုကျော်တိရီလင်္ကာနိုင်ငံကြီးကိုအုတ်ချုပ်နေတဲ့ဘရင်မင်းမြတ်ကမဟာနန်မင်းကြီးပဲဖြစ်ပါတယ်ဒီမဟာနန်မင်းကြီးရဲ့လက်ထက်မှာပဲအရှင်မဗုဒ္ဓဂေါတမထေမြတ် မြတ်စွာဘုရားရှင်ရဲ့နှုတ်ကဝတ်တော်ပါဠိတော်များမှာတာမန်လူတို့ရဲ့ဉာဏ်နဲ့သိနိုင်ရန်ခက်ခဲတဲ့ငှ ਉ ရှိုးနေတဲ့အတိဗေယများကိုမြတ်ဗုဒ္ဓအလိုတော်တိုင်းထိမိအောင်၄ဘုံဖွင့်ဆိုတဲ့အထာဂရာကျမ်းပေါင်းများစွာတို့ကိုရေးသားပြုစုတော်မူခဲ့ပါတယ်။ဒီဂါထာတော်များကြီးကိုနေ့ညမပြတ်ရွတ်ဖတ်ပူဇော်ကြမယ်။စေဘရီးနဲ့ဂါထာတော်တစ်ခေါက်ရရလို့ရှိရင်၄လုံးချမိမိတို့တန်နိုင်းတဲ့လောက်စိတ်ကြမယ်ဆိုလို့ရှိရင်စိတ်နှလုံးအေးချမ်းခြင်း ဒီလေသားနှိသီပူလောင်သောစိတ်များကင်းဝေးခြင်းစတဲ့အမှခိုင်းနိုင်ကြတာဂါထာတော်ရဲ့အစွမ်းများကိုရရှိတွေ့သည့်ခံစားကြရမှာဖြစ်ပါလေ။ရှေးဦးစွာဂါထာတော်ကိုရွတ်ဆိုမပြခင်ဒီဂါထာတော်မှာပါတဲ့ပါဠိတစ်ခုစီရဲ့အဓိပ္ပာယ်မြန်မာပြန်ကိုရှင်းလင်းပြီးတော့ပြပါမယ်။ပထမဦးဆုံးဂါထာတော်ရဲ့ပါဠိကအာရကတားတဲ့ဒီပါဠိကိုအဓိပ္ပာယ်ဖွင့်ဆိုခြင်းအကျယ်ပါဠိက โยมมุนิอารกะตောมุนิอารกัตตาอรหันติโหสติပါเบะဒီบาลีအလုံးကိုမြန်မာပြန်ပြလို့အိဒီပဲပုံမှားသားလိမ့်အထက်ကအာရက္ခတာဆိုရင်ပါဠိရဲ့အိဒီပဲကပြည့်စုံမှာဖြစ်ပါတယ်တကယ်ရွတ်ဆိုပူဇော်ကြရမှာကတော့ဒီပါဠိတွေမဟုတ်ပါဘူးဂါထာကိုပဲရွတ်ဆိုပူဇော်ကြရမှာပါယောมุนีချင်းမြတ်စွာဘုရားတည်အာရက္ခကိလေသာတို့မှဝေးတော်မူ၏ အရက္ခတကိလေသာတို့မှဝိရောမှုတတ်သည့်အဖြစ်ကြောင့်သော်မူနိတ္ထမြတ်စွာဘုရားကိုအရဟံသည့်အရဟံပြုတော်မူ၍ဟုတ်သတိဆိုအပ်ပါ၏အတိပ္ပေကတော့မြတ်စွာဘုရားသည်ကိလေသာတို့မှဝေးကွာတော်မူသောကြောင့်အရဟံပြုတော်မူပါပေ၏အဲ့ဒါအရက္ခတပါဠိရဲ့လူရင်းအတိပ္ပေပါနောက်ဒုတိယပါဠိတော်ကဟတတတာတဲ့ อิหัตตัตตาဆိုတဲ့ပါဠိတော်ရင်အကျယ်ပါဠိတော်ကယောမူနိကိလေသာရယဟဏိသောမူနိကိလေသာရိနဟတ္တတာသအရဟံတိဟုစဒီလူယင်းအိဗေကတော့မြတ်စွာဘုရားသည်ကိလေသာဤဟူသောရန်သူတို့ကိုမဖြင့်တတ်တော်မူပြီးသည်အဖြစ်ကြောင့်အရဟံမြို့တော်မူပါဘီ။နောက်တတိယပါဠိတော်ကဟတ္တတန္တာရစက်ကရောအကျယ်ပါဠိတော်ကတော့ เยนะยโยมุนีหตตันตาราสึกาโรตောมนีเตนะอรหันติโหสติบาเวอธิเบยก็တော့ญาตစွာบยาติตันตราฑีหุตောเสยอกั่กแว้ตโตโกဖြစ်ศีรรมูปิธีอเพจังอรหันหมีโรมูบาเวอินอกสุทุธปาริโรกะเปสยาดีนะอะระหอเตอเจปาริโรกะเยนะยโยมุนีเปสยารีนะอะระหอ သောမူနီဒေနအရဟံတ္တိဥဿဒီလူယိအိဗေကောမြတ်စွာဘုရားသည်ပစ္စည်းအသရှိတိတို့ကိုအလူးခံတော်မူနိုင်တည်ရဖြစ်ကြောင်းအရဟံမြီတော်မူပါဘီဤနောက်ဘေစမပါဠိတော်ကနရဟောကရောတိပါပါနိဖြစ်ပါတယ်အကျယ်ပါဠိတော်ကတော့ယေနရောမူနီရဟောဌာနေပါပါနိနကရောတိတေနစသောမူနီအရဟံတ္တိဥဿဒီလူယိအိဗေကော မြတ်စွ ness, ာဘုရားသည်လူမြင်ရာအရယလူမြင်ကွင်းကိုမစိုးထားပြီစိတ်ခွေရာရ၌ပင်နေတော်လဲပဲမကောင်းမှုကိုပြုတော်မမှုသောကြောင့်အရဟံမြည်တော်မူပါပေ၏ဒီအဋ္ဌိပ္ပတေတွေကိုလူရင်အချင်းချုပ်လိုက်မယ်ဆိုလို့ရှိအချက်၅ချက်ဖြစ်လာပါတယ်နံပါတ်1မြတ်စွာဘုရားသည်ကိလေသာတို့မှဝိကောရမူးသောကြောင့်အရဟံမြည်တော်မူပါပေ၏ နံပါတ်1မြတ်စွာဘုရားသည်ကိလေသာတိဟုသောယံသူတို့ကိုမဖြစ်သတ်တော်မူပြီသည်အဖြစ်ကြောင်းအရဟံကြီးတော်မူပါပေ၏နံပါတ်2မြတ်စွာဘုရားသည်သံသရာတိဟုသောစေအကန့်ွယ်တို့ကိုဖြစ်ရှိတော်မူပြီသည်အဖြစ်ကြောင်းအရဟံကြီးတော်မူပါပေ၏နံပါတ်3မြတ်စွာဘုရားသည်ပြစီစားဤတိတို့ကိုခံတော်မူနိုင်သည်အဖြစ်ကြောင်းအရဟံကြီးတော်မူပါပေ၏နံပါတ်5 မြတ်စွာဘုရားသည်လူမြင်ရာအရာလူမြင်ကွင်းကိုမစိုးထားပြီစိတ်괴ရရာ၌ပဲနေတော်လဲပဲမကောင်းမှုကိုပြုတော်မမူတာတော့ကြောင်းအရဟံပြုတော်မူပါပေ၏အခုရွတ်ဆိုပူဇော်ကြရမယ့်ဂါထာတော်များရဲ့အတိတ်ပဲအဓိကလိုရင်းချက်ပါဂါထာတော်ကိုရွတ်ဆိုပြီးတော့ကြပါမယ်အာရကတဟတ္တတာသကိလေသာရီနသောမူနိဟတ္တတန္တာစကါရောပစ္ဆယာဒီနအာရဟော နာရဟောဂရောတိပ္ပာနိအရဟံတိနာဥษဒီနောက်တစ်ခေါက်ပြန်ပြီးတော့ရွတ်ဆိုပြပါအောင်မယ်အာရကတဟတတ္တာသာကိလေသာရိနာသောမုနိဟတတ္တသာရစကောပစ္ဆယာတိနာသာရဟောနာရဟောဂရောတိပ္ပာနိအရဟံတိနာဥษဒီဒီဃာတာရောင်မြတ်ကြီးကိုနေ့စဉ်နေ့တိုင်းရွတ်ဆိုပူဇော်ပြီးတော့မှအထက်ပါပြောကြားခဲ့တဲ့ အကျူတရားများရရှိခံစားနိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်ယခုအခါရွတ်ဆိုပူဇော်ကြရမယ့်ဂါထာတော်ကတော့ဘီလူသားရဲ့တဆေမြေဖို့နမိတ်စာမြားရဲ့အန္တရယ်အနှောင့်အရှက်ပြူခြင်းကနေကင်းဝေးစေတဲ့ဂါထာတော်ပဲဖြစ်ပါတယ်ဒီဂါထာတော်မြတ်ကိုယုံယုံကြည်ကြည်နဲ့ရွတ်ဆိုပူဇော်ကြမယ်ဆိုလို့ရှိ မကောင်းသောအန္တရာယ်များပပရောက်ကင်းစင်းပြီးတော့ကောင်းကျိုးချမ်းသာများရရှိစေနိုင်ပါတဲ့ဒီဃာတာရောဟာအလွန်တရာအစွမ်းထက်မြင့်တဲ့အတွက်အင်းဝင်ချမ်းဝင်ဈေးဆိုင်ဆတဲ့မိမိတို့နေထိုင်ရာပတ်ဝန်းကျင်မှာအနှောင့်အရှက်အတားအဆီးအပိတ်ပင်များရှိတယ်လို့တန်သေးရရှိခဲ့လို့ရှိရေဘုံမှန်ပြီးတော့ပြန့်ပြန်လိုက်ပါအနှောင့်အရှက်များအလုံးပြောက်ကင်းသွားပါလိမ့်မယ်ဘာကြောင့်လဲဆိုလို့ရှိ သုဝဏ္ဏ భూ မိလို့ခေါ်တဲ့သထုံပြည်တို့သာသနာပြုကြွားရောက်တော်မူလာခဲ့ကြရတယ်အရှင်သောဏနဲ့အရှင်ဥဒ္ဒရာရဟဏအရှင်မြတ်နှစ်ပါးနှင့်တကွနောက်ပါတန်ဃာတော်များကလူသားစားတဲ့မြေဘုလူတွေကိုနှင်ထုတ်ပြီးတော့62ပါးသောမိတ်ဆာဒိဋ္ဌိတွေကိုဖြေရှင်းတဲ့မြမဇာလတို့တော်ကြီးကိုခေါ်ကြတော်မူခြင်းကြောင်းမှာဒါကြောင့်မို့လို့ဒီဃာတော်များကြီးကိုယုံယုံကြည်ကြည်နဲ့ရွတ်ဆိုပွားများကြမယ်ဆိုလို့ရှိကြီး ပေးအမျ absorbed, ိ painful. ုးမျိုးမှကျင်းဝေစီနိုင်ပါတဲ့ဂါထာတော်ကိုရွတ်ဆိုပြပါတော့မယ်သုဝဏ္ဏဘူမိကထဝါနာသောဏုဒရမဟိတ္တိက삐သာစေနေဓမေတဝါနာမြမဇာလမရေတယုံနောက်တစ်ခေါက်ရွတ်ဆိုပြပါဦးမယ်သောဏဘူမိကထဝါနာသောဏုဒရမဟိတ္တိက삐သာစေနေဓမေတဝါနာမြမဇာလမရေတယုံ မေဒီကာပိဉ္ဇံမျိုးကြီးမားသောဘုံတော်ကိုရှိကြကုန်သောသွန်တို့တရာရှင်သွန်နာနေရှင်ဥဒ္ဒရာမထေမြတ်တို့သည်သူဝနာဘူးမိန်ရွှေမြาสုပေါင်းမြို့တထုံတို့ကန္တဝနာကြွားတော်မူကြကုန်၍မိသားစီသားစာကျူတဲ့ရခိုင်လူတွေကိုနေဓမိတ်တဝနာနင်တို့တော်မူကြကုန်ပြီလျင်ပြမဇာလ62ဘာသောမေဇာဒိဋ္ထိကို ဖြစ်ရှင်းနေပြမသာလာတုတော်ကြီးကိုအတေတယုံကောင်းစွာမသွေဟောကြားတော်မူကြနေကုန်တည်ဒီယခုအခါရွတ်ဆိုပူဇော်ကြရမယ်ဂါထာတော်ကတော့မြတ်စွာဘုရားရှင်နှစူဟောတော်မူခဲ့တဲ့ဂါထာတော်ဖြစ်ပါတယ်ဘုရားနှစူမှာ ပစ္စမတဆူကတော့တိခိမြတ်စွာဘုရားဖြစ်ပါတယ်တဆူသောဘုရားရှင်ကတော့ဦးဇင်းတို့ဆွေတော်မျိုးတော်များအာထာကုွယ်ယုံကြည်စိက္ခတ်ကပူဇော်ပြီးတော့နေကြတယ်ဃောရမမြတ်ဘုရားပဲဖြစ်ပါတယ်ဒီကာဝကနေပြန်ပြီးတော့ရေတွေ့မယ်ဆိုလို့ရှိ30တက္ကဝရဲ့အထက်မှာပြွတ်တော်မူသွားတယ်တိခိမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးအရုဏဝတ္တိမင်းနေပြီးတော့မှာတန်ရင်သုံးတော်မုဏ္နေရှင်တနေ့မှာ တိကိမြတ်စွာဘုရားရှင်ကိုရုံမြတ်နဲ့လေရာရအဲ့ကတာဝကဖြစ်တဲ့အဘိဓုရဟန်းတို့စွန့်ကံကြွပူအချိန်မှာအနှဲငယ်အချိန်စောနေတဲ့အတွေ့အကြုံတိကိမြတ်စွာဘုရားရှင်ကိုရုံမြတ်ကအဘိဓုရဟန်းမြတ်ကိုမိန်တော်မူလိုက်ပါတယ်ဘယ်လိုမိန်တော်မူလိုက်သလဲဆိုတော့ချက်သားအဘိဓုမြမကြီးကိုတွားပြီးတော့တရားဟောကြအောင်ဆိုလို့မိန်တော်မူလိုက်ပါတယ်တိကိမြတ်စွာဘုရားနဲ့အဘိဓုရဟန်းတို့က အရုဏဝတ္တိနေပြည်တော်ကနေဇမဘီကိုကြាត់သွားတော်မူကြပါလေဇမဘီရောက်တော့ဇမားတွေဟာဝမ်းမြောက်ဝမ်းသာပီတိរីဖြာကြတာပေါ့လေတိခိမြတ်စွာဘုရားကအဘိဓုယဟန်ကိုဇမပါရိတ်တွေကိုတရားဟောခိုင်းပါတယ်ဇမပါရိတ်တွေကတိခိမြတ်ဖုရားကိုတော်တိုင်ဟောကြားတော်မူတဲ့တရားဒေသနာတော်ကိုသားလေးနားယူကြည်ညိုလိုကြတပြီဖြစ်တဲ့အဘိဓုယဟန်မြတ်ကိုလွှဲပြီးတော့တရားဟောခိုင်းတာကိုနှစ်သက်ကြဘူးပေါ့လေ ပုပ်ကိုခင်မတရားမြင်တယ်ဆိုတဲ့စကားလိုပေါ့တို့တို့အ비부ရန်ဟောတဲ့တရားကိုနိမ့်တဲ့ကြတရားနာရင်ကြည့်ရစကားတွေပြောကြအပြည့်တင်စကားတွေဆိုကြဥစဉ်တို့အချူသောပရိသတ်တွေရှိပါတယ်တရားဝဲမှာတွားပြီးတော့တရားနာကြတွားတာကတော့တရားနာဖို့ပါပဲဒါပေမဲ့လို့တရားပွဲရောက်တော့တရားဟောတဲ့ပုပ်ကိုဥပရိယုကဘယ်လိုအတန်ကဘယ်နဲ့ ယောရဟန်ကဘယ်ကဲ့သို့စသည်ဖြင့်ပြောဆိုကြတယ်လို့ပေါ့အဲ့ဒီမှာတိခိမရဘုရားကညမာတို့ရဲ့ကဲ့ရဲ့ပြစ်တင်ရှုတ်ချနေတဲ့အတဏ္ဍီကိုကြားတော်မူလို့အဘိဘုရဟန်းမြတ်ကစကားတော်မိတ်တော်မူလိုက်ဘယ်လိုမိတ်တော်မူလိုက်သလဲဆိုတော့စက်သားပြီဘေမာပြိသက်တွေထိတ်လိုက်အောင်ပြုလိုက်အဲ့လိုမိတ်တော်မူလိုက်အဲ့ဒီမှာအဘိဘုရဟန်းမြတ်ကစစ်ကြဝလာတစ်ထောင်ကိုမလှုပ်လိုက်သလဲဆိုတော့အမှောင်တူကြီးနဲ့ဖုံးလွှမ်းလိုက်တယ် အမှောင်ချလိုက်တယ်ပုံ။အဲဒီလိုအမှောင်တို့ကြီးချလိုက်တဲ့အခါမှာမြမာတွေကတိတ်ကိုတုံလို့၆ချက်သွားဆို။မြမာတွေထိတ်လန့်သွားတဲ့အခါအဘိဘူယဟမ်းမြတ်ကအလွန်မှောင်နေတဲ့စစ်ကြဝလာအတွင်းကအလင်းရောင်တိတိလေးကိုပြလိုက်ပါလေ။ပြီးတော့မိမိကိုယ်ကိုယ်လည်းမြမာပရိသတ်တွေညောင်းပြလိုက်တယ်။အဘိဘူယဟမ်းမြတ်ရဲ့တကူအာနုဘော်စွန့်အင်ကိုទីလာကြ။စစ်ကြဝလာတထောင်ကမြမာပရိသတ်တွေ အဲ့ဒီအခါကြမှာအဘိဓုယဟမ်းမြတ်ရိုရိုတည်တည်ရှခိုးကြပူဇော်ကြကရော့ကြတယ်အဲ့ဒီအချိန်မှာအဘိဓုယဟမ်းမြတ်ကဗေမာပြိဋ္ဌာကြီးကိုဟောလិဆာတရားဒေသနာတော့ဟောစစ်လေပြီတော့ဟောကြပါတယ်ဘယ်လိုအချင်းယောင်နဲ့ဟောကြတယ်လဲဆိုတော့ကိုကိုဖျောက်ပြီတော့လဲဟောတယ်ကိုတင်ပြပြီတော့လဲဟောတယ်အဘိဓုယဟမ်းမြတ်စัจ java လာတထောင်လုံးကိုအတန်ဖြင့်သိစေခြင်းဟာဆွမ်းနိုင်တယ် ထိုတရားဟောတဲ့အတန်းကိုမြမပြီမာလိုပဲလူပြီကလည်းထင်ထင်ရှားရှားကြားရ။အဘိဗူယံမြဟောကြတဲ့တရားတော်ရဲ့အိဘယ်ကတော့မြတ်စွာဘုရားရဲ့သာသနာတော်နဲ့တွေ့ကျုံဆုံစည်းခွင့်ရနေကြတဲ့အခိုက်မှာဘဝတန်တရာမှလွတ်မြောက်ရာလွတ်မြောက်ကြအောင်အကျင့်ကောင်းတွေကိုအားထုတ်ကြကုန်လော့။ဝိမသနာဘာဝနာနဲ့ရှင်းနဲ့လုံလဝရိယတို့ကိုကြိုးစားအားထုတ်ကြကုန်လော့။ဥပမာအဖျင်းပြောရရင်စင်မြောင်ကြီးဟာ ယိုယိုဂျူဒန်နဲ့ဆောက်လုပ်ထားတဲ့အင်္ဂလီကိုနင်းခြေပစ်စည်းလိုက်သလိုသေမင်းရဲ့ဆက်တယ်လို့ခေါ်တဲ့ကိလေသာရန်သူတွေကိုမွတ်မုံညင်းညင်းခြေဖြတ်ကြကုန်တော့အခြင်းသူဒီဤသာနာရော၌မမေးမလဲရအသီးဖြီးဝိပဿနာတရားကိုကြိုးစားအားထုတ်ဤထိုသူဒီတန်ဇရာဤအဆုံးကိုပြုတည်မည်ဤလို့ဟောကြားတော်မူပါတယ်တရားဟောကြားလို့ပြီးတော့တိခီမြတ်ဘုရားနဲ့အဘိဗုယဟန်မြတ်လို့ဗြဟ္မအပြီကနေအ రుణ ဝတ္တိမင်းနေပြီတော့ပြန်လဲပြီးတော့ ကြွားမြန်းတော်မူခဲ့ကြပါလေအဲ့ဒီအခါမှာတိခိမြတ်ဖုရားကယဟန်တော်တွေကိုမိန်တော်မလိုက်ဘယ်လိုမိန်တော်မူလိုက်သလဲဆိုတော့ယဟန်တို့မြတ်ဗိမာန်တရားဟောနေတဲ့အချိန်အဘိဘုယဟန်ဟောကြားတဲ့တရားတော်ကိုအသင်ဟန်တို့ကြားရရည်လားလို့မိန်တော်မူလိုက်ဒီအခါမှာယဟန်အားလုံးကကြားရပါလေဖုရားလို့လျှောက်ထားပြီးတော့အဘိဘုယဟန်မြတ်ဟောကြားတဲ့ဂါထာနှုတ်ကိုရွတ်ပြကြပါလေ ဒီအာရုဏဝတိသုတ္တန်ကြီးကိုဦးဇင်းတို့ဂေါရမရှင်တော်မြတ်ဖရာကတခါတာဝဲကတန်ရုတ်ပါဠိတော်မြမတန်ရုတ်မှာဟောကြားတော်မူခဲ့ပါနောက်ပြီးတော့ສຸນနိကာသုတ္တတော်ကြီးမှာလည်းပဲအရှင်အာနန္ဒာရဲ့လျှောက်ထားမှုကိုအကြောင်းပြုပြီးတော့မှတစ်ချိန်ဟောကြားတော်မူခဲ့ပြန်ပါလေအခါတစ်ပါးအရှင်အာနန္ဒာမထေရမြတ်ကမြတ်စွာဘုရားတန်ချင့်ခဲ့ပြီးတော့အခုလိုလျှောက်ထားပါတယ် ဘုန် <personaje> <t festivals> းတော်ကြီးတော်မူသောမြတ်စွာဘုရားတိခီမြတ်စွာဘုရားရဲ့လက်ရရအဲ့ကတာဝကဖြစ်တဲ့အဘိဓုယဟန်မြတ်ဟာဂျမဘုံမှာနေပြီးတော့စစ်ကြဝလာတထောင်လုံးကိုအတန်ဖြစ်ကြားစေနိုင်တယ်လို့တပည့်တော်များမှတ်သားရဥပါတယ်ဘုရားမြတ်ဗုဒ္ဓကအဘယ်မျှလောက်သောအရတေသာကိုအတန်တော်ဖြင့်ကြားသိစေခြင်းကအစွမ်းနိုင်ပါတယ်ဘုရားလို့မိ мян လျှောက်ထားတော်မူလိုက်ပါတယ်ဒီကမှာဘုရားရှင်ကိုယ်တော်မြတ်ကဇေတ္တအနန္ဒာထိုအဘိဓုယဟန်ဟာ တ भी တာဝကမြတ်စွာဘုရားဖြစ်တယ်။ငါဘုရားနဲ့နှိုင်းရှင်မှုကိုမပြုတ်အပ်ပြီဘူးလို့မိန့်တော်မူလိုက်ပါတယ်။အရှင်အနန္တမထေရမြတ်ဟာ၃ဂျိန်တိုင်းတိုင်းရှောက်ထားတော်မူတဲ့အတွက်ကြောင့်မြတ်ဗုဒ္ဓကအစူလနိဂါတုတ်တော်ကြီးကိုခေါ်တော်မူပါတယ်။အနန္တာစကြဝဠာတထောင်ကိုစူလနိဂါလောကဒရလို့ခေါ်တယ်။စကြဝဠာတထောင်ကိုတော့မဇ္ဈိမိကလောကဒရလို့ခေါ်တယ်။စကြဝဠာဂရေတသိန်းကိုတော့ဖြင့်မဟာလောကဒရလို့ခေါ်တယ်။ အနန္ဒာမြတ်စွာဘုရားရှင်တို့မြည်သည်စစ္ဇဝလာဂရေတသိမ့်ရှိတဲ့မဟာလောကဒါကအတန်တော်ဖြင့်ကြားသိစေခြင်းကအစွမ်းနိုင်တယ်ထို့ထည့်အသာလွန်၏အလို့ရှိရာအပိုင်းကြကိုလည်းကြားသိစေခြင်းကအစွမ်းနိုင်တယ်ဒီနေရာမှာဦးဇင်းတို့ဆွေတော်မျိုးတော်များဘုသုဒ္ဒါဖြစ်ပေါ်မှတ်သားကြဖို့မြတ်ဗုဒ္ဓ၏အတန်တော်အင်္ဂါ18ပုပေါ်ပြပေးလိုက်ပါတယ်နံပါတ်1အတန်တော်ရဲ့အတတ်ရှင်းခြင်း နံပါတ like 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 ်1မျက်စ like like ောပြည့်စီရင်အတန်တော်သည်ညင်သာခြင်းနံပါတ်3တိလွယ်ခြင်းနံပါတ်4တာယာနာပြော်ပွဲရှိခြင်းနံပါတ်5ဖရိုဖရဲကျဲမှုမရှိခြင်းနံပါတ်6လုံလုံကြည့်ကြမအဲ့မကွဲရှိခြင်းနံပါတ်7 ਨੇ နေသောသဘောရှိခြင်းနံပါတ်8ပဲ့တင်သံနှင့်၎င်းဖြစ်ခြင်းပေါန့်ရှင်မျိုးဖြစ်ပါတယ်ဒီအတန်အင်္ဂါ8ပါးနဲ့ပြည့်စုံတဲ့မြတ်ဗုဒ္ဓသည် စစ်ကြဝလာကလေးတသိန်းကိုအတန်တော်ဖြင့်ကြားသည့်ဈေးချင်းကစွမ်းနိုင်တယ်မူပါရဲတို့သည့်လွန်ရယ်စံနိုင်တော်မူပါရဲလို့အဘိဗေရရတဲ့ယခုရွတ်ဆိုပူဇော်ကြရမယ်ဂါထာတော်ကိုရွတ်ဆိုပူဇော်ကြမယ်ဆိုလို့ရှိရင်မိမိရဲ့အတန်ဟာတစ်ဖက်သားအပေါ်မှာဩဇာလွှမ်းစီနိုင်တဲ့အကျူတရားများကိုရရှိနိုင်ဖြစ်ပါတယ်ဒီဂါထာတော်ကိုအောင်မြင်ကြောကြလို့တဲ့အတန်ရှင်ဖြစ်လို့ဒီတိုင်းရွတ်ဆိုပူဇော်သင့်ပါတယ်အတန်ရှင်လို့ပြောရတော့လဲ ပိဋကရှင်အစိုးတော်များနဲ့တစ်ဆိုင်တယ်လို့မထင်မှတ်စင်ကြပါဘူးလူအလုံးနဲ့တစ်ဆိုင်ပါတယ်အထုသည်ဖြင့်လူအများကိုစီမံခန့်ခွဲနေတဲ့ဌာနဆိုင်ရာအကြီးအကဲများနဲ့စီးပွားရေးလုပ်ငန်းရှင်ကြီးများအင်တာဥစည်းပုပ်ကိုများအလေးထားရွတ်ဆိုပွားများတင်ပါတယ်အချုပ်ပုပ်ကိုများဟာလူအများအပေါ်မှာဩဇာညောင်းကြမိမိပြောသမျှအဆိုသမျက်လက်ခံကြတယ်အချုပ်ကြတော့လေအကြံကောင်းအဉံကောင်းများပြေးစီကမှု လိုက်နာဆောင်ရွက်ခြင်းမရှိတဲ့ဖြစ်ရန်များ ਨੇ ကြုံကြမူပါလိမ့်မယ်အထူးသော်တို့တို့မှာမိမိရဲ့ဇကာကိုဇနိမယသမိသားများကပဲနောက်ထောင်ခြင်းနာခံခြင်းမပြုကြပါဘူးလူတိုင်းဒီမိမိရဲ့ဇကာအကြီးပါအရာရောက်လိုကြတာဓမ္မတာပါပဲဒါကြောင့်ဒီကာတာတော်မျက်ကြီးကိုညံ့တက်စေရွတ်ဆိုပူဇော်ကြပါလို့အထူးသဖြင့်တိုက်တွန်းလိုက်ပါတယ်ယခုအခါ အဓိကထာတော်ကြီးကိုရွတ်ဆိုပူဇော်ကြပါမယ်။ရာဇာဓိရာဇပါဏမိဝါမာတိတိသ္တတာဓာရိဝရဓမ္မရာဇာမဟာသားတိုင်းဘိသာလောကဓာတုံတရေနဝိညာဘိတုံတမထောတိနောက်တစ်ခေါက်ပြန်ပြီးတော့ရွတ်ဆိုကြပါမယ်။ရာဇာဓိရာဇပါဏမိဝါမာတိတိသ္တတာဓာရိဝရဓမ္မရာဇာ မဟာသေမိစာလောကဓာတုံတရိနာဝိညာမ희တုံသမထောတိအေဂါဓာရဲ့မြန်မာပြန်ကတော့ပဏာတစ်မျိုးတစ်ပုံဘုရားရှင်ဤဂုဏ်တော်ကိုချီးကျူးရေဆိုဟံအေဟောဤသောရာဇာဏိရာဇာလူမင်းနမင်မြန်မာမင်းတို့တဲ့လွန်ကဲမြင့်မြတ်တော်မူသောမြတ်စွာဘုရားသည်တိဇဒ္ဒာရီ ေဗျာတောင်းမြော်ကိုဆောင်းမို့ဒီဖြစ်၍ဝရဓမ္မရာဇာမြတ်သောတရားမင်းဖြစ်သည်မြည်သည်အာတိဖြစ်ဤသောတုမြတ်စွာဘုရားသည်မဟာသသည်လောကဓာတုံဤသာတိသဟာသည်မဟာသသည်လောကဓာစေကြဝလာကရတသိငိုလဲတရေနအတန်းတော်ဖြင့်ဝိညာမဤတုံသည်တော့မူစေခြင်းကာ ဓမ္မတော်စွန့်နိုင်သည့်အာတိဖြစ်တော်မူပြီးယခုအခါရွတ်ဆိုပူဇော်ကြရမယ့်ဂါထာတော်ကတော့ညာယီဋ္ဌမျက်ကြီးဂုဏ်ဒုထွစီတဲ့ဂါထာတော်ဖြစ်ပါတယ်ဒီဂါထာတော်ကိုသာမွေဖြစ်ဆိုကြမယ် လူ zin ရည်ငွေညမငွေများအတွက်ရွေးချယ်ပြီးတော့ဓမ္မဒါနလက်ဆောင်ပေးလိုက်ခြင်းပါဒီဂါထာရဲ့အသေးပဲကတော့တာဝရိန္ဒာသံဃာမင်းဟာနတ်တဂါတို့တဲ့မြတ်တဲ့ဘုရားရှင်ကိုတော့မြတ်ပညာဉာဏ်နှဲတယ်ဆိုပြီးတော့နှစ်နှစ်ကာကမကြည်ညိုဘူးနောက်ကြတော့မှာမြတ်ဗုဒ္ဓရဲ့ပညာဉာဏ်ကြီးရ่นတော်မူကိုသိရတဲ့အခါမှာအလွန်အထူးကြည်ညိုလာတယ် တဟဘကြောင့်လေဆိုတော့မြတ်ဗုဒ္ဓရဲ့ပညာပါရမီတော်ကြောင့်ပါပဲ။သာမွေလောကမှာအခြေခံပညာမူလတန်းအလယ်တန်းအထက်တန်းတွေဘွဲ့ဒီဂရီရရှိရေးတွေအထူးပဲအရေးကြီးလာ။သာမွေဝဲဤလာပြီဆိုလို့ရှိရင်အเจ้าသူအเจ้าသားတိုင်းယဉ်ခုန်ကြရတဲ့ဓမ္မတာပါပဲ။အချို့ညီငယ်ညီမငယ်များဆိုလို့ရှိရင်သာမွေဝဲဤလာတဲ့အခါဆိုရင်စိတ်တွေလွန်ခဲ့ပြီးတော့ ရပြီးသား सारी မိသွားတာမျိုးရှိတတ်ပါတယ်စိတ်ဆိုတဲ့အရာဟာအလွန်တရာမှအေးပါလာတယ်စိတ်မပါဘူးဆိုလို့ရှိရင်ဘေးအရာပဲလှုပ်လှထိရောက်မှုအကျိုးသက်ရောက်မှုမရှိနိုင်ပါဘူးစန္ဒကြည့်ရင်ကြံစမြပြီးတယ်စိတ်ဆောင်မသာအရာရာအောင်မြင်နိုင်တယ်ဆိုတဲ့ဇကားလိုပေါ့လေကြောက်မှန်မှမတည့်သူစာမကျက်သူတို့ကလည်းဇံပွဲပဲအောင်မြင်ကြတယ် မှတ <py> <ics> ်စုဇာဝအပြည့ Means ်အစုံမရှ ic, ိတ e ဲ့အเจ้าသူအเจ้าသားများကလည်းဂုံတူးနဲ့အောင်းမြေလိုကြ။အချို့ပုဂ္ဂိုလ်များကြတော့လဲစူးစားကြ။စူးစားပြီးမြေအချင်းချင်းစာမွေးွဲကြရှုံးလို့စိတ်ပြေအားငင်နေကြ။အခုဦးစင်းများနီးပိလိုတာကတော့စူးစားပြီးစာမွေးွဲမအောင်လို့စိတ်ပြေအားငင်နေသည်သူကျေသောအောင်းလို့သူတို့အတွက်နီးပိခြင်းဖြစ်ပါတယ်။စာမကြက်အเจ้าမဲ့တဲ့လူတွေအတွက်မဟုတ်ပါဘူး။ စိတ်ဓာတ်တည်ငြိမ်မှုနဲ့စိတ် స్వ မ်းအင်ထင့်မြတ်စေတဲ့အနိလန်ကောင်းပါပဲနေစဉ်ဘုရားဆက်ကုပြီးတော့သွံတော်ပန်းတော်ကြီးကျမ်းတော်ဖျောင်းတိုင်မြတ်ကလူကူသောပြီးတော့မေတ္တာမှုအမြတ်မိပေးပါပြည့်လို့ရှိရင်အောက်ဖော်ပြပါဂါထာကိုသစ္စေရွတ်ဆိုကြွတ်မြားပါဒီဂါထာတော်ကိုဆွေ့မြတ်စွာရွတ်ဆိုပွားများထားတဲ့ဥစဉ်ရဲ့ညီငယ်ညမငယ်များအတွေ့ပညာရေးနဲ့ပတ်သက်ပြီးគុကြီးမဲ့ပုဂ္ဂိုလ်များမမျှော်လင့်ပဲတွေ့ရတတ်ပါတယ် မေဃမှာပါလာမဲ့ပု္စာတူကိုလည်းအိမ်မက်အတိတ်နမိတ်တွေနဲ့ကြိုတင်ပြီးတော့သိရှိနိုင်ပါလေ။စာမွေးဝဲအခမ်းအတွင်မေဃမရမြဂါထာတော်ကိုစိတ်ဖြင့်ရွတ်ဆိုပွားများဖို့လိုပါလေ။အဲဒီအချိန်မှာညီငယ်ညီမငယ်များရဲ့စိတ်ဟာတင်းငြိမ်းပြီးတော့စာမွေးဝဲဖြစ်ဆူမှုအစဉ်အသိဖြစ်နေပါလိမ့်မယ်။တစ်နှစ်ပတ်လုံးကြိုးစားအားထုတ်မှုနဲ့ရွတ်ဆိုပွားများမှုတွင်တွဲပြီးဆောင်ရွက်ထားတဲ့အတွက်ကြောင့် အလွတ်တကူဖြစ်စုအောင်မြင်မှာမဟုတ်ချေအေကံဖြစ်ပါလေ။ဥစဉ်ရည်ငယ်ညမငဲမြာအောင်မြင်မှုတရက်ဘူးစောင်းနိုင်ကြပါစေလို့စန္ဒပြုလျက်ဂါထာတော်ကိုရွတ်ဆိုပြပါမယ်။ဒေဝနန္ဒနောဒီဝောဒီဝတီဝိနန္တိနောဝေဓာတိနေတာဝေဒီနာဝေဒီဝေဒီနာဝေဒီနော ဣတိနာသစ္စာဝဇီနာဟောတုမေဇယမင်္ဂလံနောက်တစ်ခေါက်ပြန်ပြီးတော့စူပြပါမယ်။ဒေဝာနန္ဒနောဒီဝေါဒီဝီနန္ဒိနောဝေဓာဓိနေဓာဝေဒီနာဝေဒီဝေဒီနာဝေဒီနောဣတိနာသစ္စာဝဇီနာဟောတုမေဇယမင်္ဂလံဒီဂါထာရဲ့မြန်မာပြန်ကားလား တိဝါနသတုမာတာဝရိန္တာပုံစံလုံးပြောင်းနတ်ပရိသအပေါင်းတို့ကိုနန္တနောနှက်သက်စီနိုင်ထသောဒိဝနတ်တော်တဏ္ဍာခြင်းမင်းသည်နောအမဂ္ဂအကျွန်ုပ်တို့၏ဒိဝဒီဝေနတ်တကာတို့သည်မြတ်သောဝိသုတိတခင်ဘုရားရှင်၌ဝိရတွင်ဤပညာနှောင်ဤအထင်သိခြင်းကြောင့် နန္ဒိနောအာယသုံမေနဲ့တည်ရောင်ရဲခြင်းမရှိပါပေအထာထုမှာနောက်၌ဝေရိနောတုဘေမစဉ္ညာသောတခင်းဗျာရှင်ဤဝေရိနာဉာဏ်ပညာတော်ဤတကူတေဇောအ ాను ဘောတော်ကြောင့်ဒေဝေါရတ္တောတဏှင်သကြားမင်းသည်ဝေရိနာစင်ကျင်နိုင်ခြင်းကိုပိုင်ဉာဏ်ဖြင့် ဝေရဏစင်စင်န so ိုင်ရခြင်းကိုပိုင်ဉဏ်ဖြင့်ဝေရီမြတ်စွာဘုရားဤကြည်မအစဉ်စင်မြင့်မြတ်တော်မူဟံကိုကောင်းစွာမသွေအမှန်တိ <li> ဒီတကံဣတိနာတစ္ဆဝောစေနာဤတော်နှုတ်တန်ဘောတုတ်ပြန်၍ဟောမတော်တစ္ဆာသကားကိုပြောဆိုရလေသောကြောင့်မေဗျာတပိတော့အာ စေယမင်္ဂလံအောင်ခြင်းမင်္ဂလာအဖျားဖျားနှင့်ဉာဏ်ရည်မြင့်တဲ့ဂုံတုွဲ့ခြင်းသည်ဟောတုကောင်းစွာမသွေဖြစ်ပါစေတည်ယခုအခါယုတ်စွာပူဇော်ကြရမယ့်ဂါထာတော်ကတော့ဘေးလွရံကာကောင်းကျိုးဖြားစီမယ့်ဂါထာတော်ပဲဖြစ်ပါတယ် တိဃာတော်မြတ်ကြီးကိုမြတ်ဗုဒ္ဓကအင်္ဂုတ္တရနိဂေအကပတာဏီယတုတ်တန်ကြီးမှာဟောကြားတော်မူခဲ့ပါတယ်။လောကမှာဖရတရာတန်ဃာဆိုတဲ့ယရဏသုံးပါးအမျက်ဆုံးဖြစ်ပါတယ်။ဒီအမျက်ဆုံးသောယရဏတွေကိုအမြဲမပြជីညိုစိကပူဇော်နေကြမယ်ဆိုလို့ရှိ။အမျက်ဆုံးသောအကြူတရာတွေကိုခံစားကြရအောင်မလွဲပါဘူး။ဥပမာအဖြစ်ပြောရရင်လောကမှာအဖို့တန်တဲ့ စင်ရွှေငွေကြော့တံပရမြာဆတဲ့ပစ္စည်းဥစ္စာရရနာတွေပိုင်ဆိုင်ထားတဲ့ပုံပေါ်တယ်။ပဲနေရာပဲသွွားသွွား၊မျက်နာပွင့်တယ်လို့အစင်အတန်းမြင့်မြင့်နေရတယ်လို့ပဲပေါ့လေ။ဒီကတာတော်ကြီးကိုရွတ်စုပွားများပါကတမားတိဝနတ်မြတ်နတ်ကောင်း၊နတ်အပေါင်းတွေကချစ်ခင်နှစ်သက်ပြီးတော့ကြီးစုဆောင်မမှုခံကြရပါလိမ့်မယ်။အကယ်၍မိမိသည်တဇုံတစ်ခုကြောင့်စိတ်ပင်ပန်းနှွမ်းနယ်သည်ဖြစ်စေ စိတ်စင်းရเสียတောကဖြစ်เสียများနဲ့အကြုံရသည်ဖြစ်စီဒီအချင်းရများဖြစ်ပေါ်လာပါကဘုရားရှင်ရှိဓမ္မမှုစိတ်ငြင်းအရက်ကိုတို့ပြီးတော့မျက်စီကိုမြိတ်ပြီးတော့မြတ်စွာဘုရားရှင်ရဲ့အီးမြကြီးလေနဲ့ရွှေမြေနရုံးနဲ့ဓမ္မစစ်ကြတရားဟောနေတဲ့ပုံတော်ကိုအာရုံမှန်းပြီးတော့မိမိတို့ရဲ့အသက်နဲ့အတူတူသစ္စေရုပ်စွာပူဇော်လိုက်ပါ မိမိမှာဖြစ်ດີလာသည်မြတ်တော့ကဂျုံဇေယျာစိတ်စင်းရဲဇေယျာအလုံးပြည်ပျောက်သွားပြီတော့စိတ်တွေကြီးလင်းလန်းဆန်းလာပါလိုက်မြဲနေ့စဉ်မိမိတို့နေထိုင်ရာအင်္ခီဟာဌာနဖြစ်စီဈေးဆိုင်ဖြစ်စီရုံကမ်းမယ်ဖြစ်စီအိကရာပြည်ပြင်းစွာရေးသားပြီတော့ချိတ်ဆွဲထားပါပြီလို့ရှိရင်မိမိနေထိုင်ရာပတ်ဝန်းကျင်ကိုလှည့်လဲပြီတော့ရွတ်ဆိုပူဇော်ပါရွတ်ဆိုပူဇော်တဲ့အခါမှာမိမိတို့ရဲ့ရွတ်ဆိုပူဇော်တဲ့ပုဂ္ဂိုလ်ရဲ့ တစေယုဇုပူဇော်မှာဆိုရင်ပို့ပြီးတော့မှာအကျိုးတဲ့ရောက်မှုရှိပါတယ်အဲ့လိုယုဇုပူဇော်မှာဆိုလို့ရှိရင်မိမိတို့နေထိုင်ရာပတ်ဝန်းကျင်တစ်ခုလုံးစိတ်တည်းမင်္ဂလာပေါင်းနေပြည့်စုံပြီးတော့တမ္မာဒီဝနတ်မြတ်နတ်ကောင်းနတ်ပေါင်းတွေရဲ့ကြီးစုဆောင်မမှုကိုခံကြရပါလိမ့်မယ်ရုံုံကြီးကြီးနဲ့ယုဇုပူဇော်ကြပါယခုဂါထာတော်ကိုယုဇုပူဇော်ပြပါမယ် ရေမိဂဝိဘုဒ္ဓိပတ္တနာဓမ္မိပတ္တနာတံဃိပတ္တနာဒါကတကယ်ရွတ်ဆိုပူဇော Bless ်ကြ아야မှ ue, das, is, ာကတော့ဂါထာ၃ပုဒ်ကိုရွတ်ဆိုပူဇော်ကြ아야မှာပါဒါဗီမေလို့တူရတူရပေါင်းလိုက်တဲ့အခါကျတော့ဂါထာ၃ပုဒ်ဖြစ်လာပါတယ်အဲ့ဒီမှာဗုဒ္ဓိပတ္တနာဓမ္မိပတ္တနာတံဃိပတ္တနာ၃ပုဒ်ပေါင်းပြီးတော့မှဂါထာ၃ပုဒ်ပြုလုပ်ထားတာပါ မကရကုကရမတ။ြေပကဝေေတ်ပ က်ပအကပပနအဝပဟတu။ ကနောခ။ရေပကဝေတမေပအတပ။အကပပန eကဝpaတနောတသပ။ ြေပဝေသငပအခတေပ။ เอกีขောปานะปะตานานังเอกโววิปากโฮติเอริบาลีรုံး3บุคคล3ဘုတ်တဲ့ပေါန့်ပြီးတော့မှရွတ်ဆိုပူဇော်ကြရမှာပါ3ဘုတ်တဲ့ပေါန့်ပြီးတော့ရွတ်ဆိုပုံနည်းကိုပြန်ပြီးတော့ရွတ်ဆိုပြပါမယ်ရေဘิกขဝေพุทธิปะตานาธรรมิปะตานาตังกีปะตานาเอกิติปะตานาเอกีขောปานะปะตานานังเอกโววิปากโฮติနောက်တစ်ခေါက်ပြန်ပြီးတော့ရွတ်ဆိုပြပါမယ် ရေမိဂဝိဗုဒ္ဓိပတ္တနာဓမ္မိပတ္တနာသံဃိပတ္တနာဧဂိတိပတ္တနာဧဂိခောပါနာပတ္တနာနံဧကောဝိပါကောဟောတိဒီကာထာတော်မြတ်ရဲ့မြန်မာပြန်လို့လည်းပဲရွတ်ဖတ်ပြပါမယ်ဗိဂဝိငါဤจิตတာจิตမိတို့ ရေကောင်းညို့ချင်တာလိုလားစွာဖြင့်ဘွေရှာစူးဆောင်အကျင့်သူတော်ကောင်းပေါင်းတို့သည်ဗုဒ္ဓေသဗ္ဗညုတဉာဏ်၎င်းဘုရားရှင်၌၎င်းဓမ္မေမေဘုနေဘဓမ္မကံပရိယစေဘာတော်တရားတော်မြတ်၌၎င်းသံဃိမေကတံပလတံရှိတံတ္တမအရိယတံဃာတော်မြတ်၌၎င်းပတနာမိကိုအားတာလေးစားကြည်ညိုကြကုန်၏ဒေတော်သူတော်စင်အပေါင်းတို့သည် ဧကေလောက래တကူလုံးအမျက်ဆုံးသောယရဏ၌ပတနာအာဓမိကိုជីညိုကြသည်မြို့ဟိဧကေကောပါဏဖယတရားတန်ကသုံးဖြာတမယရဏမျက်၌ပတနာန်ជីညိုကြသူတို့အားဧကောအမျက်ဆုံးဖြစ်သောဝိပါကောလူနှင့်နိဗ္ဗာန်သုံးတန်သမအကျိုးမြတ်သည် ခေ um ါဒီမုတ်ကြမသွေးဖြစ်နိုင်ပါပေတော့တတိအလုံးမဲ့ဒီကနေ့나유ကြီးညူပူဇော်ကြားရတဲ့ဂါထာဒေသနာတော်များပြီးဆုံးတဲ့အနေနဲ့ယခုရှင်သာသနာ့ပြီးတော့ဥစဉ်တဲ့အတူ ကာရတော်များကို나유ကြည်ညူ부조성နေကြတဲ့ဆွေတော်မျိုးတော်များမေတ္တာပို့အမြတ်တမ်းပေးဝေပြီးတော့သိကြရအောင်ပါမေတ္တာပို့ကြမယ်ဆိုတော့မိမိတို့ရဲ့ယင်ထဲမှာပေါက်ဖွားလာတဲ့မေတ္တာဓာတ်တွေကိုမြေရဲ့ရေရဲ့လေရဲ့ဒီတို့မျိုးကိုဥပမာထားပြီးတော့မေတ္တာပို့ကြရမှာဖြစ်ပါတယ်မေတ္တာပို့တဲ့အခါမှာမိမိတို့ရဲ့အရှိအယက်အနောက်အယက်ဝဲပေးအယက်ယာပေးအယက် ထည့်ရအောင်အရမှာရှိကြတဲ့တတဝဝိညာဉ်ရေလှိုက်လှိုက်လဲလဲမေတ္တာပူဇာရမှာဖြစ်ပါတယ်မေတ္တာပူပြီးလ يه မေတ္တာအာသီတကာတာရွတ်ဆိုပြီးတော့မှဒီကနေ့အစွမ်းထင့်မြတ်သောကာထာတော်များကိုရွတ်သိမ့်သွားမှာဖြစ်ပါတယ်အဲဒီတော့မေတ္တာပို့မှာဖြစ်ပါတယ်ရှင်းအောင်ဝေရဒီကနေ့ကာတာတော်များနှာယူကြီးညူနေကြတဲ့ စီတော်မြို့တော်ညာไล่ပြီးတော့ဆိုจ้ะပါຊีຫນໍဝဲຍາເຖົ້າຫມາຕະດວາອະລົງຈັນຕາໃສມီນິນດູມຍາປຽນນັນຈາໂປດາງາຍະເມດາມີດາລໍไล่ບໍ່ສູ້ຈາບາເນ ဤလောကဤမှာရှိကြတဲ့တတဝအောင်တို့သည်မြေဝမိပြုပြုတော်သက်ရှင်ွေနေကြရပါသည်မြေတည်နေရတ္တကမှရှိရလုံးဟောရဤနေယဤဒါနာမှာပုဒါလိုက်တဲ့ငါတို့ရဲ့မေတ္တာတတ်တွေဟာလည်းပဲမြည်နဲ့သူစွာပြည့်နှံ့နိုင်ကြပါစေနောက်တကရဲ့ကိုဥပမာထားပြီးတော့မေတ္တာပို့ကြမယ် ชีนาเวยาထေအောင်มาตัตตวะอาลုံจันทาเสยีเนตุเมียเปญนานจาโพธามายเมตตาเยอีโลกายิระมาရှိကြတဲ့ตัตตวะပေါင်းတို့ที ရေဝ <S ess> ံမ <S ess> ီမျိုးမျိုးတော်သက်ရှင်ွေနေကြရပါသည်ယတိနေရတ္တာမရှိတယ်လို့ဟာရိနေယဤဒါနမဘုရားလိုက်တဲ့ငါတို့ရဲ့မေတ္တာတတ်တွေဟာလည်းပဲယင်းတူစွာပြည့်နှံ့နိုင်ကြပါစေနောက်တကားလေးခုဥပမာထားပြီးတော့မေတ္တာပို့ကြမယ်ရှင်နောက်ဝေယံ ေအာမံတတဝအလုံးစံသာစေလေနိတုမြပြန်နှံကြပုဒါငါရမျက်တာလီဤလောကဤမှာရှိကြတဲ့တတဝအပေါင်းတို့သည်လေကိုအမီပြုတ်ပြိုတတ်ရှင်ွေနေကြရပါသည်လေဒီနေရတ္တဂါမရှိရလို့ ခရီဤနေယဤဒါနာမာပူတာလိုက်တဲ့ငါတို့ရဲ့မေတ္တာတတ်တွေဟာလည်းပဲလေနဲ့ဒူစွာမျက်နှာနိုင်ကြပါစေ။သို့တောကံဝတ္တဇီဝမှာဝေရိနေတူအဝေရိနောဝေရိနေတုံမနှုတ်သည်တူဝိရာမအဝေရိနောတာတဝနှလုံးပြောင်းစူတော်ကောအပေါင်းတို့ ဝေရိနေသူယံပြု၍နေကြကုန်သောမနှုတ်သေးသူက봐သူက봐သာလူသားများစွာတို့၏အလယ်မှာမယံငါတို့တည်းတွင်သည်အဝေရိနောဒေါသဝိယံမရှိကြကုန်သည်ဟုတ်တော်ဝါဖြစ်၍သတ္တကံမေတ္တာနှလုံးကိုစီသုံးသည်ဖြင့်အလွန်အော်ွှင်မြုံချမ်းသာစွာဇီဝမဝဒအသက်ရှင်ကြရပါပေကုန်စွာ၎င်း ဝေရိနေသူယံပြု၍နေကြကုန်သောမနုသည်သူလူသားများစွာတို့၏အလယ်မှာမယံငါတို့တည်းတွင်သည်အဝေရိနောဒုသဟုဝိယံမရှိကြကုန်သည်ဟုတ်တော်ဝါဖြစ်၍သို့တောကံမေတ္တာရေဆန်းကိုသည်ဖြောင်းသဖြင့်အလောအလောရှင်လန်းချမ်းသာစွာဝိဟာရမဝဒကောင်းစွာမသွေး နေကြရပါပြီဂုံတော်သည်တကား